အဲ့ဒီနေရာအရန်ပူနေတာဆိုတော့ဖြစ်ပုံကအဲ့ဒီလှေကားကြီးကနေတက်လိုက်ဆင်းလိုက်လှုပ်တဲ့ခြေတံတွေပြီးနေတာပါအစားကတော့ကျွန်တော်တို့အဆောင်ကတခြားတငယ်ချင်းတွေသေးပေါက်ဘာညာသွားတွေထင်နေပေမဲ့တခြားလူတယောက်တက်ဆင်းနေသလိုမဟုတ်ပါဘူးရေတွေရွှဲနေတဲ့လူတယောက်ခြေထောက်မှာရေဆိုတန်ကြီးနဲ့ဖြက်ဆိုပြီးတော့လှေကားကိုခလေးတယောက်စော့နေသလိုမျိုးဖြည်းဖြည်းချင်းတလန်းချင်းတက်လာလိုက်နားလိုက်ပြန်ဆင်းသွားလိုက်လုံနေတာဗျမကြပါဘူးခြေတန်းအခန်းရှိရက်ပြီးခဏလောက်ငြိမ်သက်သွားတယ်ဆိုပေမဲ့အခန်းတကားအဆက်မပြတ်ခောက်တော့တာပါတကားခောက်တာမှတာမန်ခောက်တဲ့ပုံစံမျိုးနဲ့မဟုတ်ပဲမဖွင့်မပြီးမချင်းကိုခောက်နေရပါကျွန်တော်ဘဝမှာကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကအချောက်ချားဆုံးဖြစ်ရတဲ့တစ်ခုကိုပြန်ပြောပြခြင်းပါတယ်အဲ့ဒါက2023ခုနှစ်တက္ကသိုလ် First Year Second Semester တက်တုန်းကကြုံတွေ့ခဲ့ရတာပါကျွန်တော်တို့တက်တဲ့ကျောင်းကမြို့ပြင်မှာစောက်ထားတာဖြစ်ပြီးတော့မြို့နယ်လေအတော်လေးအလန့်ဝေးတယ်ဗျအဲ့ဒါကြောင့်ပဲကျွန်တော်လေနေ့စဉ်နေ့တိုင်းကျောင်းသွားကျောင်းပြန်အလန့်ဝေးတာမလို့ကျောင်းထဲကအတွင်းဆောင်မှာပဲနေဖို့အဆုံးဖြတ်ခဲ့ပါတယ်ကျွန်တော်တို့မြို့မှာကမီးက24နာရီမရပဲအလဲကျပေးတာဖြစ်ပြီးတော့ကျွန်တော်တို့ကျောင်းဘက်ကည9နာရီလောက်မှမီးလာတာပါမီးမလာခင်စာလုပ်ချင်ရင်ဘက်ထရီမီးအိမ်လေးတွေနဲ့စာလုပ်ကြရတာပေါ့အဲ့ဒီလိုနဲ့နေလာရင်တညကျတော့ည9နာရီလောက်မှာကျွန်တော်နဲ့ကျွန်တော်ရဲ့အခန်းဖော်2ယောက်သားဂိမ်းစော့နေရင်နဲ့ကျွန်တော်တို့ဌာနရဲ့ဆရာကြီးစီကနေဖုန်းဝင်လာပါတယ်ဖုန်းကင်လိုက်တော့ဆရာကြီးကသူ့ရဲ့အဖိုးတန်အရေးကြီးပစ္စည်းပြောင်းနေတာမလို့လာကူပြီးရှာပေးဖို့ခေါ်တာပါအချိန်ကလည်းမိုးအတော်ချုပ်နေပြီဆိုပေမဲ့ဆရာကြီးကအသက်ကြီးနေတာတကြောင်အားကိုးရမယ်လူပြိုကြီးဖြစ်နေတာတကြောင်မလို့ကျွန်တော်တို့လည်းသွားဖို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီလိုနဲ့ကျွန်တော်တို့လည်းအဆောင်မူကြီးစီခွင့်တောင်းပြီးတော့ကျွန်တော်နဲ့ကျွန်တော်ရဲ့အခန်းဖော်2ယောက်သားဆိုင်ကယ်တစ်စီးနဲ့ထွက်လာခဲ့ကြတာပေါ့ပုံမှန်ဆိုရင်အဆောင်ကညနေ6နာရီပိတ်တယ်လို့ကျောင်းသားတွေကိုလည်းအပြင်ကိုလုံးဝထွက်ခွင့်မပေးတော့ပါဘူးဒါပေမဲ့အဆောင်မူကကျွန်တော်တို့ဆရာကြီးနဲ့အတိမိတ်ဆွေတွေမို့လို့ခွင့်ပြုပေးလိုက်ပါတယ်အဲ့ဒီတော့ကမိုးရာသီဖြစ်နေတာဆိုတော့ကျွန်တော်တို့သွားတဲ့အချိန်တုန်းကလေမိုးကမသေးဘဲနဲ့တပွဲနဲ့ရွာနေခဲ့တာပါကျွန်တော်တို့ဆရာကြီးကကျောင်းစာသင်ဆောင်လေးရဲ့အနောက်ဘက်ဝန်ထမ်းအိမ်ယာထဲမှာနေတာဖြစ်ပြီးတော့အဲ့ဒီကိုသွားမယ်ဆိုရင်လမ်းက2လမ်းရှိပါတယ်ပထမလမ်းကကျွန်တော်တို့နေတဲ့အဆောင်ကနေတက်သွားတဲ့လမ်းဖြစ်ပြီးတော့ဒုတိယကတော့ကျောင်းရဲ့ main လမ်းမဖြစ်တဲ့အဓိပတိလမ်းမကြီးကနေပတ်သွားရတာပါအဆောင်ဘက်ကသွားလို့ရတဲ့လမ်းကအတော်ဆိုးပြီးတော့အဓိပတိလမ်းမကြီးကတော့လမ်းကောင်းပါတယ်အသွားတော့ကတော့အဆောင်ဘက်လမ်းကနေသွားခဲ့ကြတယ်ဆိုပေမဲ့ဘာမှကြုံတွေ့ခဲ့ရတာမရှိပဲအေးအေးဆေးဆေးရောက်သွားခဲ့တာပါဒီလိုနဲ့ဆရာကြီးရဲ့အိမ်ကိုရောက်သွားကြတော့ပျောက်နေတဲ့ပစ္စည်းကိုကုရှာပေးခဲ့ပြီးအတော့ကိုရှာခဲ့ရပါတယ်ကိစ္စတွေပြီးသွားတော့နာယီကိုကြည့်လိုက်တဲ့အချိန်ည7နာရီထိုးကန်နေပြီမို့လို့ဆရာကြီးကိုနှုတ်ဆက်ပြီးကျွန်တော်တို့တငယ်ချင်း2ယောက်ပြန်လာခဲ့ကြပါတယ်ဒီလိုနဲ့ပြန်လာကြတော့အတန်းပေါ်တငယ်ချင်းကဆိုင်ကယ်ကိုသူ့မောင်းမယ်လို့ပြောတာမို့လို့ကျွန်တော်လည်းအနောက်ကနေပဲထိုင်လိုက်လာခဲ့ပါတယ်နောက်ပြီးအဆောင်ဘက်ကလမ်းကဆိုးတာကြောင့်အဓိပတိလမ်းမကြီးဘက်ကနေပတ်သွားဖို့ဆုံးဖြတ်ခဲ့ကြပါတယ်အခုလိုဆုံးဖြတ်လိုက်တာကကျွန်တော်တို့2ယောက်အတွက်အမားကြီးတစ်ခုဆိုတာကိုမသိခဲ့ကြပါဘူးဆက်ပြောရမယ်ဆိုရင်ကျွန်တော်တို့2ယောက်ဆိုင်ကယ်လေးမောင်းပြီးတော့ပြန်လာကြတာစာသင်ဆောင်တွေကိုကြော်လာခဲ့ပြီးလမ်းမကြီးပေါ်ကိုရောက်လာခဲ့ကြပါတယ်အခန်းပေါ်တငယ်ချင်းကဆိုင်ကယ်မောင်းမကျွမ်းသေးတာရဲ့လမ်းကလည်းမိုးရွာနေတာကြောင့်ဖြည်းဖြည်းချင်းစီပဲမောင်းလာခဲ့ကြတာပါမိကလည်းထုံးစံအတိုင်းမလာသေးဘူးဆိုတော့လမ်းမကြီးတစ်ခုလုံးမှောင်မဲနေခဲ့တာမီးအောင်ဆိုလို့ကျွန်တော်တို့ဆိုင်ကယ်မီးအောင်တစ်ခုပဲရှိပါတယ်ဆက်ပြောရမယ်ဆိုရင်ဆိုင်ကယ်မောင်းရင်လမ်းမကြီးပေါ်ရောက်လာတော့ကျွန်တော်တွေးလိုက်ရတာကလမ်းမကြီးရဲ့ညာဘက်ပြီးစီးပေးကန်းရဲ့ထိပ်မှာမိန်းကလေးတယောက်ထိုင်နေတာဟောပါအဲ့ဒီစီးပေးကန်းဆိုတာကမတုံးတော့တာ4-5နှစ်လောက်ရှိပြီဖြစ်တယ်လို့ပိတ်ထားတာအတော်ကြာခဲ့ပါပြီအကြောင်းအရာကိုပြန်ဆက်ရရင်အဲ့ဒီစီးပေးကန်းလမ်းထိပ်မိန်းလမ်းမကြီးရဲ့ဘေးမှာမိန်းကလေးတယောက်ကမြန်မာဝမ်းဆက်ကိုဝစ်ထားပြီးတော့မိုးရီထဲမှာသပင်ကိုဖားရကြီးချထားလို့စောင်းညောင်ကြီးထိုင်နေတာဗျကျွန်တော်တို့နဲ့အတော်လှမ်းနေသေးတယ်ဆိုပေမဲ့ဆိုင်ကယ်ရဲ့မီးအောင်မှာမှုံဝါးဝါမြင်နေရပါတယ်အဲ့ဒီအချိန်ကည8နာရီဝန်းကျင်လောက်ရှိနေပြီဆိုတော့အဆောင်ထဲကကျောင်းသူတယောက်လို့ပြောမယ်ဆိုရင်တော့မှအဆောင်ထဲကညနေ6နာရီနောက်ဆုံးထားပြီးပိတ်ပြီးတော့အပြင်ကိုထွက်ခွင့်လုံးဝမရှိတော့ပါဘူးနောက်ပြီးအပြင်ကကျောင်းသူလို့ပြောရအောင်ကလည်း
ကျွန်တော်တို့မျိုးကညမထွက်ရအမိန့်ရှိနေတာမို့လို့ည9နာရီနောက်ပိုင်းအပြင်ထွက်ခွင့်မရှိတော့ပါဘူးပြီးတော့လေမိန်းကလေးတယောက်ကည8နာရီလောက်ကြီးလူသူကင်းနဲ့မောင်မောင်မဲမဲမိုးရွာကြီးထဲမှာလာထိုင်နေစရာအကြောင်းကိုမရှိပါဘူးကျွန်တော်ကငငယ်ကလေးကပရလောကသားတွေကိုမကြာခဏမြင်စားရှိတဲ့သူဆိုတော့အဲ့ဒီမိန်းကလေးကိုမြင်ချင်းလူမဟုတ်မှန်သိနေခဲ့ပါတယ်အဲ့ဒီအချိန်ကျွန်တော်ရဲ့စိတ်ထဲထင်နေမိတာကကျွန်တော်တယောက်ပဲအဲ့ဒီမိန်းကလေးကိုမြင်နေရတာအခန်းပေါ်တငယ်ချင်းကအဲ့ဒီမိန်းကလေးကိုမြင်ရလိမ့်မယ်လို့မထင်ထားခဲ့ပါဘူးတကယ်လို့သာအခန်းပေါ်တငယ်ချင်းကအဲ့ဒီမိန်းကလေးကိုမြင်ရင်လူမန်းပရလောကသားမှန်မသိပဲကောင်းပါလိဆိုပြီးဖုန်ကြောင်နေအောင်မလားမသိဘူးလို့တော့မှစိတ်ထဲမှာတွေးပူနေမိပါသေးတယ်ဒါပေမဲ့ကျွန်တော်ထင်ထားသလိုမျိုးမဟုတ်ပဲအခန်းပေါ်ဆရာသမားကအဲ့ဒီကောင်းပါလိနာကိုရောက်ခံနေမှာနှာထောက်ဖောက်ပါတော့တယ်သူကဟဲ့အရှိမစော်လေးတယောက်တည်းမိုးရွာကြီးထဲမှာဘာဖြစ်တာလဲမသိဘူးသွားမေးကြည့်ရအောင်ဆိုပြီးပြောတာပါအဲ့ဒီစကားကိုကြားလိုက်ရတော့ကျွန်တော်အတော်လေးလန့်သွားခဲ့ပါတယ်အစကတော့ဒီကောင်မမြင်တော့ပါဘူးတရေလေသူ့ဟာသူထိုင်နေတာငါတို့လမ်းဆက်သွားမယ်ဆိုပြီးတော့တွေးထားပေမဲ့အခုကတရေကိုဖွန်သွားကြောင်ပြီးတော့ပပင်းတိုးမဲ့ကိစ္စဖြစ်နေပါပြီဒါနဲ့ပဲကျွန်တော်ကအခန်းပေါ်တငယ်ချင်းကိုနင်းမေကအဲ့ဒါလူမဟုတ်ဘူးဟာမင်းမေတရေမာကြီးလို့ငောင်ငန်းပြီးတော့ဆိုင်ကယ်ကိုအမြန်မောင်းခိုင်းလိုက်ရပါတယ်ဒါမဲ့အဲ့ဒီမိန်းကလေးကပျောက်မသွားဘဲနဲ့ကျွန်တော်တို့ဖြတ်သွားတဲ့အထိရှိနေပြီးတော့ဘေးကနေဖြတ်သွားတဲ့အချိန်မှလည်းအပုံနဲ့လိုအနံ့ဆိုးကြီးကိုရလိုက်ပါသေးတယ်အဲ့လိုနဲ့လေးပေါ်မလွင့်သွားရုံတမဲ့မောင်းလာခဲ့ကြပြီးတော့အဆောင်ကိုရောက်လာခဲ့ကြပါတယ်အဆောင်ကိုရောက်လာခဲ့ကြတယ်ဆိုပေမဲ့ကျွန်တော်ရဲ့စိတ်ထဲအဲ့ဒီအရာကြီးများလိုက်လာခဲ့လိမ့်မလားဆိုပြီးတော့ကြောက်နေခဲ့တာပါနောက်ပြီးအဲ့ဒီကောင်မလေးဘေးကဖြတ်သွားရတဲ့အချိန်ရလိုက်ရတဲ့အပုံနဲ့ကြီးကအဆောင်လေးတီကိုပါလာပြီးတော့ကျွန်တော်ရဲ့နှာခေါင်းမှာဟိုနာဒီနာရနေခဲ့သေးတာပါကျွန်တော်ရဲ့အခန်းပေါ်ကတော့ကံပါလို့ကြုံရတာမကြောက်ဖို့ပြောတာမလို့နှစ်ယောက်သားဂိမ်းကိုပဲဆက်ဆုံနေခဲ့ကြပါတယ်အကြောင်းအရာတွေကတော့ဒီလောက်နဲ့မပြီးသွားသေးပါဘူးကျွန်တော်တို့နှစ်ယောက်ဂိမ်းဆော့ပြီးည10နာရီဝန်းကျင်လောက်မှာအိတ်ခဲ့ကြပါတယ်နှစ်ယောက်စလုံးအိပ်ပျော်သွားခဲ့ကြပြီးတော့ည1နာရီဝန်းကျင်လောက်မှာဇလန်းအစတော့တာပါကျွန်တော်တို့ရဲ့အခန်းကိုပြောရရင်ကျွန်တော်တို့ရဲ့အဆောင်ကနှစ်ထပ်ဆောင်ဖြစ်ပြီးတော့ကျွန်တော်တို့အခန်းကအဆောင်ရဲ့ဒုတိယထပ်ညာဘက်အစွန်ဆုံးမှာရှိတာပါအခန်းရဲ့တကားဝတက်တဲ့မှာဆိုရင်အောက်ထပ်ကိုဆင်းတဲ့လှေကားကြီးရှိတယ်ဗျဖြစ်ပုံကအဲ့ဒီလှေကားကြီးကနေတက်လိုက်ဆင်းလိုက်လှုပ်တဲ့ခြေတံတွေပြီးနေတာပါအစားကတော့ကျွန်တော်တို့အဆောင်ကတခြားတငယ်ချင်းတွေသေးပေါက်ဘာညာသွားတွေထင်းနေပေမဲ့တခြားလူတယောက်တက်ဆင်းနေတယ်လို့မဟုတ်ပါဘူးရေတွေရွှဲနေတဲ့လူတယောက်ခြေထောက်မှာရေဆိုတန်ကြီးနဲ့ဖြတ်ဆိုပြီးတော့လှေကားကိုခလေးတယောက်စော့နေတယ်လို့မျိုးဖြည်းဖြည်းချင်းတလန်းချင်းတက်လာလိုက်နားလိုက်ပြန်ဆင်းသွားလိုက်လုံနေတာဗျပြီးတော့အဲ့ဒီလိုလုံနေတာကလည်းတစ်ခါနှစ်ခါမဟုတ်ဘဲနဲ့၄-၅-6ခါလောက်ကိုရှိနေပါပြီကျွန်တော်လည်းအခန်းပေါ်ကိုလှမ်းကြည့်လိုက်တော့သူလည်းနိုးနေပြီးမျက်စိမျက်နှာတွေအတော်ပြတ်နေခဲ့တာပါအဲ့ဒီခြေတံတွေကိုကြားပြီးနှစ်ယောက်သားလမ်းမှာတွေ့ခဲ့ရတဲ့အရာကလိုက်လာပြီးဆိုတာကိုသိလိုက်ကြပြီးတော့အတော်ကိုကြောက်နေကြပါပြီအဲ့ဒီချိန်မှာပိုဆိုးွားတဲ့အရာတကူဖြစ်လာခဲ့ပါတယ်အဲ့ဒါကအဲ့ဒီအရာကြီးကလှေကားကိုပြန်တက်လာခဲ့ပြီးတော့ဒီတစ်ခါမှတော့ပြန်မဆင်းသွားတော့ဘဲနဲ့ကျွန်တော်တို့ရဲ့အခန်းတကားရှိမှလာရက်နေတာပါမကြပါဘူးခြေတန်းအခန်းရှိရက်ပြီးခဏလောက်ငြိမ်သက်သွားတယ်ဆိုပေမဲ့အခန်းတကားကိုအဆက်မပြတ်ခောက်တော့တာပါတကားခောက်တာဟိုမှတာမန်ခောက်တဲ့ပုံစံမျိုးနဲ့မဟုတ်ပဲမဖွင့်မပေးမချင်းကိုခောက်နေတာပါအဲ့ဒီအချိန်မှာကျွန်တော်လည်းဘာလုပ်လို့ဘာကံရမှန်းမသိဖြစ်နေချိန်အခန်းပေါ်ကကျွန်တော်တို့နဲ့တက်တဲ့အိတ်တဲ့ဆရာထုံးစီကိုဖုန်းဆက်ပြီးတော့အကူအညီတောင်းခိုင်းပါတယ်ဒါနဲ့ပဲကျွန်တော်လည်းဆရာထုံးကိုဖုန်းဆက်ခေါ်လိုက်တော့သူလည်းအိတ်နေရာကနေချက်ချင်းထပြီးကျွန်တော်တို့အခန်းဘက်ကိုထွက်လာလိုက်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲဆရာထုံးကကျွန်တော်တို့ရဲ့အခန်းကိုရောက်ချင်းမှာပဲအပြင်ကနေလာခောက်နေတာကချက်ချင်းပျောက်သွားတယ်ဗျဆရာရောက်လာတော့ကျွန်တော်တို့လည်းအကျိုးအကြောင်းပြောပြရတယ်ဆိုပေမဲ့ဆရာကမယုံတာမလို့မင်းတို့အမြင်မှားတာနေမှာပါတေချာအိတ်ကြဆိုပြီးတော့သူ့ရဲ့အခန်းကိုပြန်သွားခဲ့ပါတယ်ဒါပေမဲ့ပြဿနာမပြီးသေးဘူးဗျဆရာထုံးပြန်သွားပြီးမကြောက်အခန်းတကားကိုပြန်လာခောက်ပြန်ပါတယ်ကျွန်တော်တို့လည်းဆရာကိုဒီတစ်ခါတေချာလာကြည့်ပေးဖို့ခေါ်လိုက်တော့ဆရာလည်းထပ်လာခဲ့လိုက်ပါတယ်ဗျဒီတစ်ခါမှာတော့ဆရာလည်းတကယ်ယုံသွားခဲ့ပါတယ်အဲ့ဒါကတော့ကျွန်တော်တို့အခန်းရဲ့ရှေ့တကားအပေါက်ဝရှိမှာရေစုံနေတဲ့ခြေရာကြီးတစ်ခုရှိနေတာပါအဲ့ဒါကိုမြင်လိုက်တော့ဆရာလည်းလန့်သွားပြီးတော့အဆောင်မှုကြီးကိုအပြေးသွားခေါ်ပါတော့တယ်
ကျွန်တော်တို့အဆောင်မူကြီးဟာအသက်60ဝန်းကျင်လောက်ရှိပြီးတော့ဘာသာတရားအလွန်ကိုင်းဆိုင်တတ်ပါတယ်ဒီလိုနဲ့အဆောင်မူရောက်တော့ကျွန်တော်တို့လည်းဖြစ်ကြောင်းကုံစင်ကိုပြောပြပြီးခြေရာတွေကိုပါပြလိုက်တော့အဆောင်မူကငါဒီအဆောင်ရဲ့အဆောင်မူဖြစ်ကြောင်းငါရဲ့အဆောင်မှာနင်းကိုနေခွင့်မပြုကြောင်းငါအဆောင်ကចောင်းသားတွေကိုနှောက်ယှက်6လန့်ခြင်းမပြုဘဲနဲ့အဆောင်ကနေအခုချက်ချင်းထွက်သွားပါဆိုပြီးတော့အမိန့်ပြန်တာတွေလုပ်လိုက်ပါတယ်အဆောင်မူအဲ့ဒီလိုအမိန့်ပြန်တာတွေလုပ်လိုက်တော့မှလည်းဘာအတန်မှထပ်မချရတော့ပါဘူးကျွန်တော်ကနှလုံးရောဂါအခန့်ရှိသူဆိုတော့အဲ့ဒီအဖြစ်ပြကြောင်းအတော်လေးကုယူလိုက်ရတယ်ဗျအခန်းပေါ်ဆိုရင်လည်း3-4ရက်လောက်ကြောက်ဖြားသွားခဲ့ပါတယ်နောက်မှကျွန်တော်တို့စီနီယာတွေပြောပြလို့သိလိုက်ရတာကလွန်ခဲ့တဲ့9နှစ်6နှစ်လောက်ခန့်ကကျောင်းသူတယောက်အက်ဆီဒန့်ဖြစ်ပြီးတော့အဲ့ဒီဆေးပေးကမ်းမှာနေဆေးကိုရည်နဲ့သွေးထွက်လွန်ပြီးတော့ဆုံးပါသွားခဲ့ကြောင်းသိလိုက်ရပါတယ်ဘုံကြီးတွေပင်အမျှဝေတာတွေလုပ်ပြီးမြဲအစွမ်းလန်းကြည့်တာကြောင့်အခုထိမကျွတ်သေးကြောင်းကိုလည်းသိလိုက်ရပါတယ်ဆိုပြီးတော့ဆက်သွယ်ပြီးပေးပို့လာတဲ့ brother ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျလွန်ခဲ့တဲ့အနှစ်20လောက်ကဖြစ်ပျက်ခဲ့တဲ့ဖြစ်ရမယ့်အကြောင်းအရာလေးတစ်ခုကိုမျှဝေပေးခြင်းပါတယ်ဒီဖြစ်ပျက်ကအေဟာဝတီတိုင်းဗုတ်ပြည်မြို့နယ်ရွှေခဲညိုကြီးရွာမှာဖြစ်ခဲ့တာဗျအဲ့ဒီချိန်တုန်းကကျွန်တော်အသက်15နှစ်16နှစ်ဝန်းကျင်လောက်ပဲရှိပါသေးတယ်ရွာမှာလူတိုင်းနှီးပါတန်ခါလုပ်ငန်းနဲ့မိသွေးပုတ်လုပ်ငန်းကိုလုပ်ကင်ကြပြီးတော့အသက်မွေးဝမ်းကြောင်းအဖြစ်လုပ်ကင်လေးရှိကြပါတယ်မိသွေးပုတ်လို့ရလာတဲ့မိသွေးတွေကိုရွာနီးနားဖြစ်တဲ့ဘိန်းမျိုးကိုတင်ရောင်းကြသလိုတစ်ဖက်မှာလည်းအဲ့ဒီခေတ်အဲ့ဒီအချိန်တုန်းကရိုးရာကိုမှောင်ခိုလေးကြီးတွေနဲ့ဆင်းရောင်းလေးရှိကြပါတယ်ရွာမှာဆိုရင်အနေနဲ့အရရက်ကလူတွေလာပြီးတော့စီးပွားလာလုပ်လေးရှိကြတယ်ဗျအဲ့လိုလာလုပ်ကြတဲ့အထက်မှာမော်လမြိုင်ကဦးမျိုးဆိုတဲ့သူကရွှေခဲညိုရွာသူနဲ့အိမ်အောင်ကြပြီးမိသွေးဖုတ်တဲ့အလုပ်လုပ်ရင်အသက်မွေးဝမ်းကြောင်းပြုပြီးဘဝကိုရုန်းကန်နေခဲ့တာပါဦးမျိုးမှာဦးနိုင်ဆိုတဲ့တငယ်ချင်းတယောက်ရှိပြီးတော့မိသွေးဖုတ်တဲ့လုပ်ငန်းကိုတငယ်ချင်း2ယောက်အတူတူလုပ်နေခဲ့ကြတာပေါ့တရက်မှာဦးနိုင်ကရွာမှာမိသွေးဖုတ်ပြီးလို့ညနေငါးဖမ်းပိုက်ကွန်နဲ့ငါးဖမ်းလာခဲ့ပြီးမိသွေးဖုတ်တဲ့နေရာမှာမောမောပန်းပန်းနဲ့တရေအိပ်ပျော်သွားခဲ့ပါတယ်အချိန်ကအတိအကျမသိပေမဲ့တော်တော်လေးတော့မိုးချုံနေခဲ့ပါပြီမနက်မိုးလင်းတော့တငယ်ချင်းဖြစ်သူဦးမျိုးကလိုက်ရှာတော့မိသွေးဖုတ်တဲ့နေရာမှာဦးနိုင်ရရှိမနေတော့ပါဘူးဒါပေမဲ့ဦးနိုင်မနေ့ကဖမ်းလာခဲ့တဲ့ငါးတွေကဦးနိုင်အိတ်ခဲ့တဲ့နေရာမှာရှိနေတော့မှာပဲရွာထဲပတ်ရှာကြည့်ပေမဲ့ဘလို့မှရှာလို့မတွေ့တော့ပါဘူးဒါနဲ့ပဲရွာရဲ့ဒလိထုံးတန်းစင်လာအရာရွာဆိုင်းဝိုင်းတွေကိုငှားပြီးတော့တောတဲ့တောင်ထဲမှာဦးနိုင်နာမည်ကိုခေါ်ပြီးတော့လိုက်ရှာခဲ့ကြပါတယ်ဒါပေမဲ့9ရက်9ညလိုက်ရှာကြတာတော့မှဘလို့မှမတွေ့ခဲ့ကြပါဘူးဒီလိုနဲ့ဦးနိုင်ပျောက်ပြီး9ရက်မြောက်နေ့မှာညနေဘက်အချိန်လောက်မှာမိသွေးအတူတူဖုတ်တဲ့ဒေါ်အုံးကြီးဆိုတဲ့အတော်ကြီးကရေချိုးဖို့အတွက်သူတို့နေတဲ့တဲအိမ်အနောက်ဘက်ကိုဝင်လာတဲ့အချိန်ငပြောတော်တွေကနေမျက်နှာသေးကြီးနဲ့ထွက်လာတဲ့ဦးနိုင်ကိုမြင်လိုက်ရပါတယ်အဲ့ဒါကိုမြင်လိုက်ရတဲ့ဒေါ်အုံးကြီးကလည်းချက်ချင်းဆိုသလိုကိုမျိုးစောဦးထွင်းငယ်ဦးသိန်းဝင်းရေဦးနိုင်ကိုတွေ့ပြီဆိုပြီးတော့လန့်အောင်လိုက်တော့ဦးနိုင်လေဘာကြောင့်မှမသိလာရလန့်အတိုင်းပြန်ပြေးဝင်သွားတာပါကံကောင်းကျင်တော့ဒေါ်အုံးကြီးခေါ်လိုက်တဲ့လူတွေကအချိန်မီရောက်လာခဲ့ကြပြီးတော့ဦးနိုင်လက်ကိုအတင်းပြေးဆွဲထားလိုက်ကြပါတယ်အဲ့ဒီလိုမျိုးသူ့လက်ကိုလာကင်လိုက်ရောဦးနိုင်ကချက်ချင်းဆိုသလိုတတိမေ့ပြီးတော့လဲချသွားတယ်ဗျဒါနဲ့ပဲဦးနိုင်ကိုမိသွေးဖုတ်တဲ့နေရာကနေရွှေခဲညိုရွာကိုခေါ်လာခဲ့ကြပြီးတော့ဆေးကုပေးလိုက်ကြတော့တတိပြန်လဲလာခဲ့ပါတယ်အဲ့တော့မှဦးနိုင်ကိုဘယ်ဒီသွားနေတာလဲငါတို့လိုက်ရှာနေတာ9ရက်လောက်ရှိပြီဆိုပြီးတော့ဝိုင်းမိကြတာပေါ့အဲ့ဒီချိန်ဦးနိုင်ပြောပြတာကအဲ့ဒီနေ့ကငါးဖမ်းပြီးအပြန်ရေချိုးပြီးတော့ခဏအိတ်နေလိုက်တာညဘက်ကြီးမိန်းမ9ယောက်ရောက်လာပြီးတော့ဟိုမှာရွှေတွေအများကြီးရှိရဆိုပြီးတော့လာခေါ်သွားကြတယ်လို့ပြောပြတာပါနောက်ပြီးအဲ့ဒီမိန်းမ9ယောက်ကဒီမှာပဲဆက်နေမလားရွှေတွေယူမလားဆိုပြီးမိတော့ဦးနိုင်ကဘာမှမယူဘူးငါဘိုက်စားတယ်လို့ပြောလိုက်တဲ့အချိန်အဲ့ဒီမိန်းမ9ယောက်ကအသီးအနှံတွေအများကြီးကျွေးတယ်လို့လည်းပြောပြပါတယ်သူပျောက်သွားတဲ့နေရာစားပြီးတော့ရွာလူတွေကဘုံတွေဆိုင်းဝိုင်းနေနဲ့သူ့ရဲ့နာမည်ကိုခေါ်ပြီးတော့လိုက်ရှာနေကြတာကိုဦးနိုင်ကမြင်နေရတယ်ကြားနေရတယ်ဒါပေမဲ့ဦးနိုင်ပြန်ခေါ်နေတာကိုရွာသားတွေကမကြားကြသလိုမြင်လဲမမြင်ကြဘူးလို့ပြောတယ်ဗျအဲ့နေရာကနေဘလို့လွတ်လာတယ်လဲဆိုတာကိုတိတိကျကျမပြောနိုင်ဘူးဆိုပေမဲ့ဦးနိုင်ကအဲ့ဒီမိန်းမ9ယောက်ခေါ်သွားပြီးကြတဲ့ကအဲ့ဒီမှာမိနစ်30လောက်ပဲနေခဲ့တယ်လို့ပြောတာပါတကယ်တမ်းကျတော့ဦးနိုင်က9ရက်တောင်ပျောက်နေခဲ့တာဗျဒီအဖြစ်အပျက်ကိုကြုံလိုက်ရတော့ဦးနိုင်လည်းမိသွေးဖုတ်တဲ့အလုပ်ကိုစွန့်ပြီးသူတို့ဇာတိဖြစ်တဲ့မော်လမြိုင်ကိုပြန်သွားပါတော့တယ်
ဦးနိုင်ကိုခေါ်သွားတဲ့နေရာကသူနေတဲ့မိသွေးဖုတ်တဲ့နေရာနာကတောင်ကုန်းလေးကိုပါအခုတော့မှအဲ့ဒီတောင်ကုန်းလေးပေါ်မှာဇေဒီတေးသေးလေးတဆူတဲထားပေးလိုက်ကြပါပြီဆိုပြီးတော့ဆက်သွယ်ပြီးပေးပို့လာတဲ့အကိုကြီးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျွန်တော်တို့လင်မယားနှစ်ယောက်ကြုံခဲ့ရတဲ့အဖြစ်အပျက်လေးကိုပြောပြချင်ပါတယ်ဗျကျွန်တော်မိန်းမလိပ်ပြလှတယ်လို့ပဲပြောရမလားမကောင်းတဲ့နေရာတွေမကောင်းတဲ့အငွေ့သက်တွေရှိသူ့ရဲ့စိတ်ထဲကအလိုလိုခန်းစားမိတတ်ပါတယ်နောက်ပြီးပရလောကသားတွေလူလောကမှာကြံခဲ့တဲ့မိသားစုဝင်တွေနဲ့အဆက်အသွယ်လုပ်ပေးဖို့မကြာခဏအိမ်မက်ပေးတာတွေရှိသလိုဝင်ပူးခံရတာတွေလည်းရှိပါတယ်ပထမကြုံခဲ့ရတာကိုပြောရမယ်ဆိုရင်ကျူရှင်သွားပြဟင်းနဲ့ကြုံခဲ့ရတာပါအဲ့ဒီချိန်တုန်းကစာသင်ဝိုင်းတစ်ခုကနေအင်္ဂလိပ်စာသင်ပေးဖို့တောင်းဆိုလာတော့ကျွန်တော်ရဲ့အမျိုးသမီးမက်မီသူကလည်းလက်ခံလိုက်ပါတယ်စာသင်ဝိုင်းဆိုပေမဲ့တချို့ကျောင်းသူကျောင်းသားတွေကအဲ့ဒီစာသင်ဝိုင်းမှာညအိညစာနေလေးရှိပါတယ်အိမ်ရဲ့ပုံစံကတော့ပြင်အောင်အိမ်ကိုမှအောက်ခန်းကိုစာသင်ဖို့အတွက်ဟောခန်းလှုပ်ထားပြီးတော့ဟောခန်းရဲ့အနောက်ဘက်မှာထမင်းစပွဲနဲ့မိဖို့ကြောင့်ပဲရှိတော့တာပါအပေါ်တဲ့အခန်းမှာကျောင်းသားတွေတန်းစီအိတ်ကြရပြီးတော့အနောက်မှာမိန်းကလေးတွေအိတ်ကြပါတယ်ဆက်ပြောရမယ်ဆိုရင်စာသင်ဝိုင်းနဲ့ကျွန်တော်တို့အိမ်ကိုဆိုင်ကယ်နဲ့သွားမယ်ဆိုရင်10မိနစ်လောက်မောင်းရတာရဲ့အချိန်ကလည်းည8နာရီမှဆိုတော့ကျွန်တော်လည်းကျောင်းပို့ကျောင်းကျူလုပ်နေခဲ့တာပေါ့ဒီလိုနဲ့ပထမဆုံးစာသွားတင်ပြီးပြန်လာတဲ့နေ့မှာတင်ကျွန်တော်ရဲ့အမျိုးသမီးကကျွန်တော်ကိုအဲ့ဒီအိမ်မှာတခုခုရှိနေတယ်လို့စိတ်ထဲမှာမတိုးမတက်ခံစားနေရတယ်ဆိုပြီးပြောတယ်ဗျကျွန်တော်လည်းဆိုင်ကယ်မောင်းနေတာဆိုတော့အာယုံမဆိုင်လိုက်ပဲမိမရေမင်းစိတ်ထင်လို့နေမှာပါဆိုပြီးတော့ပြန်ပြေးလိုက်ပါတယ်ဒီလိုနဲ့နောက်တစ်နေ့ကျတော့မေသူကခုံမှထိုင်ပြီးစာရှင်းပြနေတော့နားထဲမှာညီးတန်တက်တဲ့ကိုကြားလိုက်ရတာပါကျောင်းသားတွေကလည်းများများဆဆမရှိတာမလို့စာသင်ခန်းကလည်းအရန်ကြီးစုံနေတာမလို့အဲ့ဒီညီးတန်ကြီးကိုကြားနေရတာပါအစတော့အပေါ်တက်ကတယောက်ယောက်နေမကောင်းဖြစ်တယ်ထင်ပြီးညီးနေတဲ့အထင်နဲ့ရှေ့ဆုံးတက်မှာထိုင်နေတဲ့ကျောင်းသူတယောက်ကိုအပေါ်တက်မှာဘသူရှိလဲဆိုပြီးတော့မေးကြည့်လိုက်တော့ကျောင်းသူကအပေါ်တက်မှာဘသူမှမရှိပါဘူးဆရာမအင်ရှင်တွေကလည်းသူတို့အမျိုးနေမကောင်းလို့တရင်သွားမိရတယ်ဆိုပြီးတော့မေသူကလည်းအဲ့ဒါဆိုရင်သမီးတို့အတန်တခုခုများကြားမိသေးလားဆိုပြီးမေးကြည့်လိုက်တော့ကျောင်းသူကျောင်းသားတွေကမကြားဘူးလို့ပဲပြန်သူဖြေကြပါတယ်အဲ့တော့မှမေသူလည်းသူကြားနေရတာကပုံမှန်မဟုတ်တော့မှရိပ်မိလိုက်ပါတယ်ဒီအကြောင်းအရာတွေကိုလည်းကျူရှင်ဆင်းပြီးအိမ်ပြန်ရောက်တော့ကျွန်တော်အကုန်ပြောပြပါတယ်ဒီလိုနဲ့အဆိုးဆုံးကြုံခဲ့ရတာကိုပြောပြမယ်ဆိုရင်အဲ့ဒီနေ့ကကျွန်တော်လေးနေမကောင်းဖြစ်နေတာဆိုတော့မေသူကိုကြောင်းမပို့ပေးနိုင်ခဲ့ပါဘူးအဲ့ဒီလိုနဲ့မေသူလည်းတယောက်တည်းကျူရှင်သွားပြခဲ့တာပါအဲ့ဒီကိုရောက်တော့အကုန်အဆင်ပြေပြေရှိနေခဲ့တယ်ဆိုပေမဲ့ကျောင်းစင်းချိန်ရောက်တော့မိုးကတဲကြီးမဲကြီးကိုရွာတော့တာပါမိုးကလည်းချုပ်နေပြီဆိုတော့လမ်းဘေးမီးတွေကလည်းမကောင်းတာမို့လို့စာသင်ခန်းထဲမှာထိုင်ပြီးတော့မိုးခဏခုန်နေခဲ့ပါတယ်ကျောင်းသူကျောင်းသားတွေကလည်းစာသင်ချိန်ပြီးသွားပြီးတော့အပေါ်တက်ကိုတက်သွားကြတာမို့လို့အင်ရှင်တို့ကမေသူ့ကိုအပေါ်တက်မှာလာထိုင်ဖို့ခေါ်ပါတယ်ဒါပေမဲ့မေသူကကျောင်းသားတွေရှိတာမို့လို့အပေါ်ကိုလိုက်မသွားတော့ပဲအောက်ထပ်မှာပဲထိုင်နေခဲ့တာပါဇလန်းကအဲ့ဒီမှာစားတော့တာဗျမေသူကထိုင်ပြီးဖုန်းကြည့်နေတော့အနောက်ဘက်မီးပိုချောင်းထဲကနေပြီးတော့ခြေကိုမြေကြီးနဲ့ကျွတ်တိုက်ပြီးတော့သွားနေတဲ့ခြေတံကိုစကြရတာပါအစားကတော့ចောင်းသားတယောက်ယောက်ကဘိုက်စာလို့မုတ်ဆင်းစားတဲ့အထင်နဲ့ဒီတိုင်းထိုင်နေလိုက်တယ်ဆိုပေမဲ့အဲ့ဒီခြေတံကမီးပိုချောင်းအခန်းထဲကနေတဖြည်းဖြည်းထွက်လာပြီးတော့မေသူကြောပေးထိုင်နေတဲ့တကားပေါက်ရဲ့အရှိမရက်သွားတာပါအဲ့ဒီအချိန်မေသူရဲ့စိတ်ထဲမှာအနောက်ကနေတယောက်ယောက်ကစိုက်ကြည့်နေတယ်ဆိုတဲ့ခံစားချက်ကိုရလာပြီးတော့အနောက်ကိုလှည့်ကြည့်လိုက်တဲ့အချိန်မြင်လိုက်ရတာကအသက်40ဝန်းကျင်လောက်ရှိတဲ့အမျိုးသားတစ်ယောက်ကိုပါဒါပေမဲ့အဲ့ဒီလူကြီးရဲ့မျက်နှာတစ်ချမ်းကကြေမွနေပြီးတော့ကြေမွနေတဲ့ဘက်အချမ်းမျက်လုံးဆိုရင်လည်းမရှိတော့ပါဘူးခြေထောက်တွေဆိုရင်လည်းအသားတွေကပဲ့ထွက်နေပြီးတော့လက်တွေဆိုရင်ကျိုးနေတာအယိုးတွေအပြင်ကိုမှဖောက်ထွက်နေတယ်လို့ပြောပါတယ်အရင်ကပရလောကသားတွေကိုမြင်ဘူးတယ်ဆိုပေမဲ့အခုလိုမျိုးရုပ်ပြက်ဆင်းပြက်ပုံစံကြီးကိုကိုယ့်ရဲ့အရှိမနဲ့အကောင်လိုက်ကြီးမြင်လိုက်ရတော့မေသူလည်းတတိမေးသွားခဲ့ပါတယ်ဒီအဖြစ်အပျက်တွေကိုအဲ့ဒီအချိန်တုန်းကမသိသေးပါဘူးကျွန်တော်စသိတာကတော့ကျွန်တော်အဖျားတွေတက်ပြီးအိမ်မှာအိတ်နေတော့ဖုန်းတစ်လုံးဝင်လာပါတယ်ဖုန်းကင်လိုက်တော့မေသူတယောက်မေးလဲရကနေတခုခုပူးကတ်နေသလိုမျိုးတောင်းကျမ်းနေလို့အမြန်လာခဲ့ဖို့ခေါ်နေတာပါဖြစ်ချင်တော့အိမ်မှာဆိုင်ကယ်တစ်စီးပဲရှိတာမလို့ဘေးအိမ်ကအကိုတယောက်ကိုအကူကြီးတောင်းပြီးလိုက်လာခဲ့ရပါတယ်အဲ့ဒီကိုရောက်သွားတော့မေသူကဝင်ဖူးခံရပြီးတော့ဒေါသတကြီးနဲ့လိုက်ရမ်းနေတာကျောင်းသား၄ယောက်လောက်ဝိုင်းထိန်တာတောင်မှမနိုင်ဘူးဖြစ်နေတာဗျကျွန်တော်ကလည်းအိမ်ကယူလာတဲ့ပရိတ်ရည်နဲ့ခေါင်းကနေဖြန်းပေးလိုက်တော့ခဏလောက်လူးလှိမ့်ပြီးတော့ငြိမ်ကျသွားပါတယ်အဲ့ဒီချိန်ကြာမှကျွန်တော်လည်းဘယ်ရလဲဘာလို့ကျင်တာလဲဆိုပြီးတော့မေးကြည့်လိုက်တော့ဝင်ပူးခံနေရတဲ့အမေသူက
ဒီမှာနေတဲ့ចောင်းသားចောင်းသူတွေကိုမကြည့်နေဘူးအကုန်တတ်မယ်တယောက်မှအရှင်မထားဘူးအကုန်တတ်မယ်ဆိုပြီးတော့ကြုံဝါနေတာပါဒါနဲ့ကျွန်တော်ကလည်းအဲ့ဒီចောင်းတက်နေတဲ့ကလေးတွေကမင်းကိုဘာလုပ်လို့လဲဆိုပြီးတော့မေးလိုက်တော့ तू ကငါနေတဲ့အပင်နားမှာကောင်လေးတွေဆိုရင်သေးတာပန်းကြတယ်ကောင်မလေးတွေဆိုရင်လည်းအညစ်ကြီးတွေလာစွန့်ပစ်ထားကြတယ်ငါနေတဲ့နေရာမှာအဲ့ဒီလိုတွေလာလှုပ်တာမကြိုက်ဘူးမကြည်နှက်ဘူးဆိုပြီးတော့ပြောတော့ကျွန်တော်လည်းကလေးတွေကမသိလို့လုံးမိတာပါနောက်မဖြစ်စေရပါဘူးသူတို့ခွင့်လွှတ်ပေးလိုက်ပါနောက်ပြီးမင်းအတွက်လည်းငါတို့ကုသိုလ်ကောင်းမှုတွေလာလုပ်ပေးပါမယ်ဆိုပြီးပြောလိုက်တော့မိသူရဲ့ကိုယ်တွေကနေပြန်ထွက်သွားပါတယ်ဒီလိုနဲ့ကျွန်တော်ရောចောင်းသားចောင်းသူတွေရောမိသူကိုရက်ခတ်ပေးပြီးတော့တရားလေးဖွင့်ထားပေးလိုက်တဲ့ခဏမှပဲတတိပြန်လည်လာခဲ့ပါတယ်သူတတိလဲလာတော့ဝင်ပူးပြီးပြောခဲ့တာဟုတ်မဟုတ်သွားစစ်ကြည့်တဲ့အချိန်အိမ်အနောက်ဘက်အပင်အောက်မှာသူပြောခဲ့တဲ့အတိုင်းမင်းကလေးသုံးပစ္စည်းတွေကိုအိမ်နဲ့ထုတ်ပြီးစွန့်ပစ်ထားကြတာပါဖြစ်ချင်တော့အိမ်ရှင်တွေကလည်းအမိုက်ပုံးအဲ့ဒီအပင်အောက်မှာပဲထားထားတာမလို့ចောင်းသူတွေကလည်းအဲ့ဒီနေရာမှာပဲစွန့်ပစ်ခဲ့ကြတာပါဒါနဲ့ပဲကျွန်တော်တို့လည်းចောင်းသားတွေကိုညာရင်းချင်းအဲ့ဒီနေရာကိုတန်ရှင်းကြီးလှုပ်ခိုင်းပြီးတော့အိမ်ပြန်လာခဲ့ကြတာပေါ့နောက်နေ့ရောက်တော့အဲ့ဒီအိမ်မှာဘုန်းကြီးတွေပင့်ပရိတ်တရားနာအမြအတန်းတွေဝေပေးလိုက်တော့မှ6လန့်တာတွေမရှိတော့ပါဘူးနောက်မှသိလိုက်ရတာကအဲ့ဒီအိမ်ကိုဝယ်ထားလိုက်တဲ့အင်ရှင်တွေကအဲ့ဒီအိမ်မှာခြေတံပေးတာပစ္စည်းတွေကိုရွှေ့ပြတာလောက်ပဲလုပ်ပြတာမလို့ဒီတိုင်းနေလာခဲ့ကြတာလို့ပြောပါတယ်ဝင်ပူးသွားတဲ့တယောက်ကလည်းအရင်ကနေခဲ့တဲ့အင်ရှင်တွေရဲ့သားလို့သိရတယ်ဗျသူကညာကြီးမင်းကြီးဆိုင်ကမောင်းလာတဲ့အချိန်ခွေးတကောင်ကဖြတ်ပြေးသွားတာမလို့ဘရိတ်အုပ်လိုက်တဲ့အချိန်လမ်းချော်ပြီးတော့တစ်ပင်နဲ့စောင့်မိပြီးတည်သွားတယ်လို့ပြောတယ်ဗျဘာကြောင့်အခုထိမကျွတ်သေးပဲနဲ့ရှိနေခဲ့တာလဲဆိုတာကိုတော့တိတိကျကျမသိခဲ့ရပေမဲ့အခုတော့အမြအတမ်းဝေပေးလိုက်တာမလို့6လန့်တာတွေတော့မရှိတော့ပါဘူးဒါကတော့ကျွန်တော်ရဲ့အမျိုးသမီးကြုံခဲ့ရတဲ့အကြောင်းအရာတစ်ခုပေါ့နောက်တစ်ခုကကြုံခဲ့ရတာဟိုတယ်တစ်ခုမှာကြုံခဲ့ရတာပါကျွန်တော်အမျိုးသမီးကဆီယာမဆိုတော့ရက်ရှည်ကျောင်းပရက်တွေရောက်တိုင်းကျွန်တော်တို့လင်မယား2ယောက်ကနီးစပ်ရာမြို့တွေကိုခရီးထွက်သွားလိမ့်ရှိပါတယ်အဲ့ဒီချိန်တုန်းကဒီဇင်ဘာကျောင်းပရက်ဆိုတော့လင်မယား2ယောက်မန္တလေးဘက်ကိုခရီးထွက်လာခဲ့ကြတာပါအဲ့ဒီကိုရောက်တော့ဟိုတယ်တစ်ခုမှာဝင်တဲလိုက်ကြပြီးတော့နေ့လယ်ဘက်ဆွေမျိုးတွေစီကိုတွားလေခဲ့ကြပါတယ်ညဘက်ကတော့ဖျားပူပြီးအပြန်မှာအခန်းထဲစားဖို့ဆိုပြီးတော့ကြက်ကင်လေးတွေဝယ်လာခဲ့ကြတာပါအချိန်ကည10:00 နာရီဝန်းကျင်လောက်ရှိမှထင်ပါတယ်လင်မယား2ယောက်ခီးကလည်းပန်းနေတာဆိုတော့အခန်းထဲရောက်တာနဲ့ဝယ်လာတဲ့ကြက်ကင်လေးကိုကတင်ပေးကဇပွဲတီးတီးလေးပေါ်မှာတင်ထားလိုက်ပြီးတော့အိယာဝင်လိုက်ကြတာပါအဲ့ဒီအချိန်ကျွန်တော်အမျိုးသမီးကထုံးစံအတိုင်းသူ့ရဲ့စိတ်ထဲမတိုးမတန်တစ်ခုခုရှိနေသလိုခံစားရတယ်ဆိုပြီးပြောပါတယ်ဒါနဲ့ကျွန်တော်ကလည်းဘာမှစိတ်မပူနဲ့ကိုလည်းရှိနေတာပဲအပျော်ခီးထွက်နေတဲ့အချိန်အဲ့ဒါတွေခေါင်းထဲမထားနဲ့ပင်မနဲ့အိတ်လိုက်တော့ဆိုပြီးတော့ပြောတော့သူလည်းအိယာဝင်လိုက်တာပါမကြောက်ဘူးဗျကျွန်တော်ရဲ့စိတ်ထဲည2 နာရီလောက်ဖြစ်မယ်ထင်ပါတယ်ကျွန်တော်အိတ်နေရင်းနဲ့တကြွကြွဝါးစားတန်နေတဲ့အတူအယိုးတွေကိုချိုးဝါးနေတဲ့အတန်ကိုကြားနေရတာပါကျွန်တော်လည်းအိတ်ချင်မှုတူဆိုတော့ထားမကြည့်သေးပဲနဲ့ပြန်ပြီးတော့အိတ်ဖို့ကြိုးစားပါတယ်ဒါပေမဲ့အဲ့ဒီဝါးစားနေတဲ့အတန်ကတော်တော်ကြာတဲ့အထိပျောက်မသွားပဲနဲ့ပို့ကြားလာရတာမို့လို့ကျွန်တော်လည်းလှဲနေရကနေထထိုင်ပြီးတော့ဘေးကိုလည်းလှည့်ကြည့်လိုက်တော့ကျွန်တော်အမျိုးသမီးကကြောပေးပြီးဖះကဝယ်လာတဲ့ကြက်ကြော်တွေကိုထိုင်စားနေတာဗျအဲ့ဒီချိန်ထိကျွန်တော်ကလည်းထူထူမတွေးမိသေးပဲနဲ့ဟာမိမညာကြီးအချိန်ပြီးတော့ထစားနေရလို့ဗိုက်စာလူလားဆိုပြီးတော့သူ့ရဲ့ပခုံးကိုလှမ်းကင်လိုက်တော့ကျွန်တော်ကိုသူ့လက်နဲ့ရမ်းခါလိုက်တာကျွန်တော်မျက်နှာကိုလာမှန်နေဗျကျွန်တော်ကလည်းဟာမိမဆိုပြီးတော့ဂရင်ဘောကနေဆင်းကြည့်လိုက်တော့ပါးတွေမှာကြက်သားတွေကပေပွားနေပြီးတော့မျက်လုံးတွေကလည်းหนีရဲနေတာဗျအဲ့ဒီချိန်ကျမှကျွန်တော်လည်းတခုခုဝင်ပူးပြီးတော့စားတောက်နေမှန်းသိလိုက်ရတော့လက်မှာဝတ်ထားတဲ့အဆောင်ကိုချွတ်ပြီးသူ့ရဲ့ခေါင်းမှာတင်ပေးလိုက်ပါတယ်အဲ့ဒီလိုလဲတင်ပေးလိုက်ရောအော်တယ်ဆိုတာမှဟိုတယ်တစ်ခုလုံးစူညံသွားတဲ့အထိပါပဲအဲ့ဒီအော်တန်ကြောင့်ဟိုတယ်ကဝန်ထမ်းတွေကဘာဖြစ်တာလဲဆိုပြီးတော့အပြေးလွှာရောက်လာကြတော့ကျွန်တော်လည်းပရိတ်ရည်ရှိရင်တွားယူပေးဖို့ပြောလိုက်ပါတယ်ဒါနဲ့ဝန်ထမ်းတွေကလည်းအပြေးအလွှာနဲ့ပရိတ်ရည်တွားယူပြီးတော့ကျွန်တော်လည်းအမျိုးသမီးကိုခေါင်းကနေဖျန်းလိုက်တဲ့အချိန်အယုတ်ကျိုးပြတ်တယ်လို့မျိုးမိမျောသွားခဲ့တာပါဘယ်ကကပ်ပါလာမှမသိပေမဲ့အဲ့ဒီနေ့ကမိုးလင်းတဲ့အထိတညလုံးမအိပ်ခဲ့ရပါဘူးအဲ့ဒီဟိုတယ်ဝန်ထမ်းတွေကတော့သူတို့ဟိုတယ်မှာအခုလိုမျိုးတခါမှမဖြစ်ဘူးလို့ပြောတယ်ဗျကျွန်တော်ရဲ့စိတ်တွင်ညာကြီးမင်းကြီးကြက်ကင်ဝယ်လာလို့လမ်းကနေကပ်ပါလာတယ်လို့ပဲထင်နေဗျကျွန်တော်တို့နှစ်ယောက်ကြုံခဲ့ရတာတွေကတော့အများကြီးပါပဲကျန်တဲ့အဖြစ်အပျက်တွေကတော့အနံ့ပေးတာတို့ခြေတံပေးတာတို့ဆိုတော့ကြည်ကြဲပြင်းပြင်းပြောမနေတော့ပါဘူးအခုဆိုရင်ကျွန်တော်ရဲ့အမျိုးသမီးကိုအဆောင်လက်ပတ်လေးပတ်ခိုင်းတာမို့လို့အခုလိုမျိုးတွေထပ်ပြီးတော့မကြုံရတော့ပါဘူးဆိုပြီးတော့ဆက်သွယ်ပြီးပေးပူလာတဲ့ brother ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ
2025ခုနှစ်လောက်ကကျွန်တော်တို့ကြုံခဲ့ရတဲ့ဖြစ်ရလေးတစ်ခုကိုပြောပြချင်ပါတယ်။အဲ့ဒီအချိန်တုန်းကကျွန်တော်နဲ့ကောင်မလေးတို့ခရီးထွက်လာကြတော့မန္တလေးဘူတာကြီးနားကဟိုတယ်တစ်ခုမှာတဲပစ်ခဲ့ကြတယ်ဗျ။တနေ့ကအကောင့်တိုင်းရှိနေခဲ့တယ်ဆိုပေမဲ့ဇက်လန်ကညဘက်မှာစတော့တာပါ။ကျွန်တော်တို့ကညစာကိုအပြင်ထွက်မစားချင်တာကြောင့်အွန်လိုင်းကနေမှ KFC ကြက်ကြော်ကိုမှာစားလိုက်ကြပါတယ်။အချိန်ကလည်းညနေ9:00နာရီလောက်ပဲရှိသေးတာမလို့ကောင်မလေးကငါသွားယူမယ်ဆိုပြီးတော့သပင်ဖားယာကြီးနဲ့လာပို့တဲ့ချက်ကြော်ကိုသွားယူလိုက်ပါတယ်။ဇလန်ကည10:00နာရီလောက်မှာစတော့တာဗျ။ကောင်မလေးရဲ့ရုတ်တရက်ညအိပ်ရာကနေတရှူးရှူးနဲ့ထပြီးတော့ငိုနေတာပါ။ကျွန်တော်ကလည်းဘာဖြစ်တာလဲဘာဖြစ်လို့လဲဆိုပြီးတော့ငိုနေတာကိုမေးလိုက်ပြီးမြင်ကောင်မလေးကဘာမှပြန်မဖြေပဲငိုနေတာဗျ။ဒါနဲ့ကျွန်တော်လည်းပုံမှန်မဟုတ်တော့ဘူးဆိုတာကိုသိလိုက်ရပြီးတော့ဟိုတယ်ကပေးတဲ့ရေဘူးတွေကနေခွက်သေးကိုရေပြီးဖြည့်လိုက်ပါတယ်။နောက်ပြီးကမ္မဝါကိုဖုန်းထဲကနေဖွင့်ပြီးရေကိုပရိတ်ရည်ဖြစ်ပြောင်းယူလိုက်တာပါကမ္မဝါရွတ်ပြီးတာနဲ့ကျွန်တော်လည်းအိတ်နေတဲ့ကရင်ကိုပရိတ်ရည်နဲ့စဝိုင်းပုံစံစီးတားလိုက်ပြီးကောင်မလေးရဲ့ခေါင်းကနေပုတ်ချတာတွေလှုပ်ပေးလိုက်တော့ငိုနေတာချက်ချင်းရက်ပြီးပြန်အိတ်ပျော်သွားတယ်ဗျမနက်ရောက်လို့ကောင်မလေးကိုမေးကြည့်လိုက်တော့သူကကျွန်တော်ကိုစကားတွေပြောနေပေမဲ့အတန်းကထွက်မလာခဲ့သလိုသူ့ရဲ့လေပင်အပေါ်မှာလည်းအရေးမဲကြီးတစ်ခုကစောင်းညောက်ချထားသလိုမျိုးဖြစ်တယ်လို့ပြောတယ်ဗျဒါမျိုးတွေကကျွန်တော်ကကြုံမှုနေကြဆိုတော့အဲ့ဒီနေရာအေးအေးဆေးဆေးဖြည့်ရှင်းနိုင်ခဲ့ပါတယ်ဆိုပြီးတော့ဆက်သွယ်ပြီးပေးပို့လာတဲ့ brother ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျအခုဆိုရင်တော့ဖြစ်ရမယ့်အကြောင်းအရာလေးတွေကိုတင်ဆက်ပေးတာဒီမှာနေပြီးဆုံးသွားပါပြီဆက်လက်ပြီးတော့ပရလောကဇလန်းရှည်တွေကိုကြိုက်နှစ်သက်တဲ့သူတွေအတွက်ဇလန်းရှည်တွေကိုတင်ဆက်ပေးသွားပါအောင်မယ်အင်းရွာတရွာလုံးညအမောင်အောက်မှာတိတ်ဆိတ်နေပေမဲ့ရွာဆောင်အင်ကြီးတစ်လုံးရဲ့နောက်ွယ်ခေါင်းခွပင်ကြီးအောက်မှာတော့အဖွားအိုကြီးတယောက်ရင်းနှံစီမီးကွက်တစ်လုံးနဲ့ကြက်တကောင်ကိုကန်ပြီးအလှုပ်ရှုံနေပါတယ်။ဒါပေမဲ့အဖွားကြီးကအရွယ်နဲ့မလိုက်အောင်လှုပ်ရှားမှုကတွက်လက်နေတော့မှာပဲ။ခဏနေတော့အဖွားကြီးကရှေ့မှာချထားတဲ့ကြက်ကိုကောက်ကန်ပြီးကြက်လေပင်ကိုအရှံလက်လက်ဓာတ်နဲ့လှိပစ်လိုက်တာ။သွေးတွေတဆက်ဆက်ပန်းထွက်လာပြီးကြက်ကအသက်ငင်နေပါတော့တယ်။အဖွားကြီးကကြက်တွေကိုကန်လို့မီးရင်ကိုချထားခဲ့ပြီးခေါင်းခွပင်နောက်ကိုဝင်သွားခဲ့တာပြန်ထွက်မလာတော့ပါ။ခဏနေတော့အဲ့ဒီအပင်ကြီးဘောကနေမြည်ရဲနေတဲ့မီးလုံးကြီးတစ်လုံးကောင်းကင်ဘက်ကိုထိုးတက်သွားပါတော့တယ်။အဲ့ဒီမီးလုံးနီနီကြီးတက်သွားချိန်မှာတော့ရွာတွေကခွေးတွေစူးစူးဝါးဝါထိုးခေါင်လိုက်ပုံကကြောချမ်းပွေညအမောင်မှာပြန်လွင့်လာခဲ့ပါတော့တယ်။အင်းရွာလေးရဲ့ရွာအပြင်ဘက်တရက်ပင်တွေအုပ်အုပ်မှိုင်မှိုင်ပေါက်နေတဲ့ခြံဝင်းတစ်ခုထဲမှာတဲကလေးတစ်လုံးရှိပါတယ်။ဒီနေရာမှာနေထိုင်တဲ့သူတွေကဒေါ်ထိန်ကြီးနဲ့သူ့မိအိမ်သူလေးတို့ဖြစ်ပါတယ်။ဒေါ်ထိန်ကြီးကဒီအင်းရွာကမဟုတ်ဘဲတနေ့တကြီးကနေသူ့မြေအိမ်သူလေးနဲ့ပြောင်းလာပြီးတကြီးခွင့်ပြုချက်နဲ့ဒီရွာမှာနေခဲ့တာပါဘယ်နေကနေဘာအကြောင်းကြောင့်ပြောင်းလာတယ်ဆိုတာကိုတော့ဘယ်သူမှမသိပါဘူးရောက်ကလေးကဘယ်သူနဲ့မှအဆက်ဆံမရှိခဲ့ဘူးဆိုပေမဲ့အိမ်သူလေးကတော့ခြံထဲမှာစိုက်ထားတဲ့ကစွန်းချင်းမောင်စားတဲ့အသီးရွက်ကလေးတွေကိုရွာထဲပိတ်ရောင်းတတ်ပါတယ်ဒေါ်ထိန်ကြီးကတော့လုံးဝအပြင်မထွက်သလိုဖျားသွားကြောင်းတက်ပင်လုံးဝမရှိခဲ့ပါဘူးတခါတလေမှရွာသားတွေကသူ့အိမ်ရှိကဖြတ်တန်းသွားရင်းနဲ့နှုတ်ဆက်မိရင်လေပြန်မနှုတ်ဆက်သလိုမတိကျင်အောင်ပင်စောင့်နေတတ်တာမလို့နောက်တော့ရွာသားတွေနှုတ်ဆက်တာခေါ်တာပြောတာတွေမလုပ်ကြတော့ပါဘူးဒါပေမဲ့အိမ်သူလေးကတော့အရွယ်နဲ့မမျှအောင်လိမ္မာရေးချရှိလို့ရွာသားတွေကချစ်ခင်ကြပါတယ်အခုလေအိမ်သူလေးကကုပစ်ပေါ်မှာခြံထဲကချင်းမောင်ရွက်တွေခူးပြီးထိုင်စီးနေတာကိုဒေါ်ထိန်ကြီးကပြန်မှုပဲဆေးလိပ်တောင်းရင်းနဲ့ကြည်နေခဲ့ပါတယ်ဖွားညအိမ်သူတကြီးတို့တော့ဖွားကိုမတွေ့ရဘူးအဲ့ဒါနဲ့ခြံထဲဆင်းကြည့်တော့ခေါင်းကပင်အောက်မှာမီးအောင်တွေ့တယ်အဲ့ဒါဖွားလာရင်ဟဲ့ခလေးကခလေးလိုနေရတကလိုက်ဆက်စုမနေနဲ့အဲ့ဒီချင်းမောင်ရွက်တွေသာအမြန်စီးပြီးရွာထဲတွားရောက်ပြန်လာရင်ငါတောက်ဖို့ခင်စင်ကြီးဆေးလိမ့်နဲ့မီးဖုတ်စားဖို့ငါချောက်ဝယ်ခဲ့။အော်ပြီးတော့ငါအကြောင်းလဲရွာထဲဘာမှလိုက်မပြောနေနဲ့။အိမ်မှာနင်းမြင်တာသိတာတခေါမှနင်းပါစကပြန်မထွက်မိစီနဲ့နော်။ထွက်မိရင်တော့ငါအကြောင်းနင်းသိတယ်မလား။ကြားလား။ဟုတ်ဖွားအိမ်သူလေးကအတန်တုံတုံနဲ့ပြန်ဖြေပြီးတော့ချင်းမောင်ရွက်တွေကိုအမြန်စီးပြီးရွာထဲထွက်သွားပါတော့တယ်။အိမ်သူထားစမ်းခေါ်တန်ကြောင့်အိမ်သူလေးအိယာထဲကအလူးလေးထားလိုက်ပါတယ်အတန်ကဒေါ်ထိန်ကြီးရဲ့အတန်မလို့အိယာထဲမှာအလူးလေးထားလိုက်တော့
အိမ်ရှိအဝင်ဝမှာမိရင်ကမှောက်ကျနေပြီးလဲကျနေတဲ့အဖွားဖြစ်သူကိုတွေ့ရတာမလို့အမြန်ပြေးသွားပြီးထူလိုက်ရပါတယ်။အိမ်သူထူလိုက်တဲ့အချိန်မှာပဲဒေါ်ထင်ကြီးပါဇက်ထဲကသွေးတွေပွက်ခနဲ့ထွက်ကြလာပါတယ်။အမလီဖွားဖွားဘာဖြစ်တာလဲ။စကားမများနဲ့ငါ့ကိုအိပ်ရတဲ့အမြန်ရအောင်ခေါ်စမ်းဒေါ်ထင်ကြီးကလေတံမမာနဲ့ပြောလိုက်တော့အိမ်သူလည်းအဖွားဖြစ်သူကိုမနိုင်တနိုင်တွဲကူရင်းနဲ့အိပ်ရတဲ့တွဲခေါ်လာခဲ့ရပါတယ်။ဖွားဒီချိန်ကြီးပဲသွားတာလေပြီးတော့သွေးတွေလည်းအန်နေတယ်။နေအောင်ငါစကားမများနဲ့လို့ပြောထားတယ်လေ။ခုငါ့ကိုဟိုတကောက်ဖာပေးစမ်း။ဟုတ်ဖွားအိမ်သူတကောက်ဖာယူပေးလိုက်တော့ဒေါ်ထင်ကြီးကအိမ်သူကိုတစ်ချက်ကြည့်တာနင်ပြန်အိတ်တော့ဟိုအပွားပါဆက်ခါသွေးတွေအိမ်သူတုတ်ပြီငါဘာသာငါတုတ်လိုက်မယ်နင်အိတ်တော့အဖွားဖြစ်သူကလီတန်မမနဲ့ပြောတော့အိမ်သူလည်းကြောက်လန့်ပြီးအိယာဝင်ခဲ့ရပါတယ်ခလေးမို့လို့ဘာမှတိတ်တွေးမနေပဲမကြခင်မှာပြန်အိပ်ပျော်သွားခဲ့ပါတယ်အိမ်သူလေးအိပ်ပျော်သွားတော့မှဒေါ်ထင်ကြီးလည်းတကောက်ပါတဲ့ကအဝတ်နဲ့ပတ်ထားတဲ့အရာတစ်ခုကိုယူပြီးတဲပေါ်ကနေဆင်းသွားပါတော့တယ်အမလီကြကြပါအောင်ရှင်သမီးဘွားခေါ်လို့မရတော့ဘူးနောက်တစ်နေ့မနက်အထိတ်တလန့်ထွက်ပေါ်လာတဲ့အိမ်သူအတန်ကြောင့်ဖြတ်သွားဖြတ်လာတွေကအိမ်ထဲဝင်ကြည့်ပြီးတော့ဒေါ်ထင်ကြီးတယောက်အသက်ပြောင်းနေခဲ့ပါပြီဒေါ်ထင်ကြီးဆုံးသွားတဲ့တဲ့င်းကရွာလေးကိုခဏအတွင်းမှာပြန့်နှံ့သွားခဲ့ပါတယ်ဒါကြောင့်နိုင်ရီအတွက်တတ်နိုင်သလောက်ဝိုင်းဝန်းကူညီပြင်ဆင်ပေးကြသလိုအိမ်သူလေးနောင်ရီအတွက်လည်းဘာဆက်လုပ်ရမလဲဆိုပြီးတော့တိုင်ပင်ကြပါတယ်ကံကောင်းစွာနဲ့ပဲလိမ္မာရေးကြရှိတဲ့အိမ်သူလေးကိုရွာထဲကအတန်အသက်ပြေးလဲပြီးသားထောက်သမီးကံမရှိတဲ့ကိုသားစိန်နဲ့မက်ကြီးမုံတို့ကဝေးစားဖို့လှုပ်လိုက်တာမလို့အိမ်သူလေးနောင်ရီအတွက်ရင်အေးသွားရသလိုအိမ်သူလေးဘဝအေးချမ်းသွားခဲ့ပါပြီဒါပေမဲ့မအေးချမ်းခဲ့ရတာကဒေါ်ထင်ကြီးပါဆွေမျိုးသားချင်းပမာမတ်မသိတဲ့ဒေါ်ထင်ကြီးကိုတော့ရန်အနေငယ်ပဲထားပြီးအမြန်မြေမြုပ်ပြလိုက်ပါတယ်အဲ့ဒီအချိန်ကစားလို့ဒေါ်ထင်ကြီးတယောက်အင်းရွာကလူတွေကိုစပြီးခြောက်လန့်နှောက်ယှက်တော့တာပါပဲပထမတော့အရေးအယောင်မြင်ရရုံလောက်ပဲခြောက်လန့်ခဲ့တယ်ဆိုပေမဲ့နောက်ပိုင်းမှာအရေးအယောင်သာမကဆိုးဆိုးဝါးဝါခြောက်လန့်တာတွေကိုပါကြုံလာရပါတော့တယ်နေဝင်ကြီးတရောအချိန်တွေမှာဆေးလိမ်မီတရဲရဲနဲ့အိမ်ထဲကတိုင်ကိုမိပြီးဆေးလိပ်ထိုင်ခွာနေတာကိုမြင်ရတယ်လို့တချို့မနက်စောစောအချိန်တွေမှာလည်းခြံထဲမှာဓမိန်ရင်ရှားကြီးနဲ့တပြက်စီလဲနေတာကိုကြုံတွေ့ရပါတယ်တခါဆိုရင်ညဘက်ငါးရှာပြီးပြန်လာတဲ့ကိုသားအေးတို့တားဖစီကနေလက်ထက်ကငါးတွေကိုထွက်ပြီးတော့လှုပ်ပါလေရောကိုသားအေးကလူကြီးမလို့ဘာမှမဖြစ်ပေမဲ့သူသားလေးကတော့ထိတ်လန့်စိတ်နဲ့အပြင်းဖြားပြီးမနှဲစိတ်ကူလိုက်ရပါတယ်ဒီနေ့တခြား၆လန်တာတွေကပိုပြီးဆိုးလာတာမလို့ရွာသားတွေလည်းဘာဆက်လုပ်ရမှန်းမသိဖြစ်လာတယ်နောက်ဆုံးတော့ရွာဦးเจ้าကဆရာတော်ဥကေလာသားထံအကူအညီလျှောက်ထားရပါတော့တယ်ဆရာတော်ကလောကီရေးရတဲ့အပြင်ဘေးဒင်ရတရားတွေလောကတက်ပညာတွေနဲ့နေလမွန်းတဲ့ကျမ်းတွေပရာလောကကျမ်းအကြောင်းတွေကိုနားလည်တဲ့အထက်လန်းဆရာတော်တစ်ပါးမလို့ရွာသူရွာသားတွေကိုအခုလိုမိန့်ပါတယ်တကယ်တော့တက္ကမကြီးဒေါ်ထင်ကြီးကအောက်လန်းပညာကိုတစ်ဖက်ကန်းခတ်ကျွမ်းကျင်တဲ့ပညာသည်တယောက်ပဲသူဘာကြောင့်မကျွတ်လွတ်တာလဲဆိုတော့သူ့အိမ်မှာသူ့ပညာတွေကိုစုဆောင်းထားတဲ့ကဝေဘူးတုရုပ်ကိုဆွဲလန်းနေလို့ပဲသူ့ရဲ့ဝိညာဉ်ကိုလည်းသူမသိခင်အဲ့ဒီအယုတ်ထဲမှာထည့်ခဲ့တော့လူကသိပေမဲ့ဝိညာဉ်ကဆွဲကပ်နေပြီဒီတော့အဲ့ဒီအယုတ်ကိုတွေ့အောင်ရှာပြီးဆရာတော်စီယူလာခဲ့ပြီပါပြီးမှလှုပ်တင်တာတွေဆက်လုပ်မယ်ဆရာတော်ကိုယ်တိုင်တောယူဖို့ကလည်းမတင်တော်လို့ပါအယုတ်ကဒကမာကြီးထိန်ကြီးရဲ့ခြံဝင်းတနေရာမှာရှိနေတယ်ဆရာတော်ကအဲ့လိုမင်းလိုက်တော့ရွာသူရွာသားတွေထိတ်လန့်သွားကြသလိုသူတို့အားလုံးဒေါ်ထိန်ကြီးခြံထဲကိုမသွားရေးကြတော့ပါဘူးအဲ့ဒါကြောင့်သူ့သွားတို့ကိုသွားတို့နဲ့စကားသံတိတ်ဆိတ်နေကြပါတယ်အဲ့ဒီအခြေအနေကိုရိပ်မိပြီးဆရာတော်ကစကားဆက်ပါတယ်ဒီကိစ္စကတရွာလုံးနဲ့ဆိုင်နေအကြာကြီးဆက်ထားရင်လေအခြေအနေကပိုဆိုးပြီးမထိန်နိုင်ဖြစ်လာလိမ့်မယ်မိစ္ဆာဝိညာဉ်ပူးကပ်နေတဲ့ကဝေဘူးတုရုပ်တွေကကြာရင်မကောင်းတဲ့ဓာတ်တွေပိုစီးလာပြီးအားလုံးဒုက္ခရောက်ကုန်လိမ့်မယ်အဲ့ဒီတော့တကြီးဖြစ်တဲ့တခါအုံလွင်ရပဲဥစီပြီးအဲ့ဒီအခြေအနေကိုတားဆီးရမယ်လာမဲ့လာဆုံးညမှာတတိကောင်းတဲ့ကာလာသားတွေစုပြီးတော့အဲ့ဒီရုပ်ကိုရှာဖို့လွတ်အဲ့ဒါကိုမဖြစ်မနေစီစဉ်ပါ
မိစ္ဆာတက်ရှိတဲ့လာဆုံညာမှာဒီရုပ်ကိုရှာတာကအကောင်းဆုံးပဲဆရာတော်လည်းတက်နိုင်တော့အခါကိုတွေလုတ်ပေးလိုက်ပါမယ်ဆရာတော်ကအဲ့ဒီလိုထပ်မိတ်မှတကြီးဦးအောင်တွင်လည်းတင့်တော်တဲ့လူငယ်လူရွယ်တချို့ကိုလွတ်ဖို့ပြင်ရပါတော့တယ်ဆရာတော်ကတင့်တော်တဲ့အစီအစဉ်တွေလုတ်ပေးမယ်ဆိုပေမဲ့တောရမယ့်ကာလာသားတွေကတော့ရှင်တထိတ်ထိတ်နဲ့ရှိနေခဲ့ကြတာပါလာဆုံညာတဲ့မမိတ်မလင်းလာအလင်းကဒီညမှာပို့ပြီးတော့ခြောက်ချားစရာကောင်းနေတယ်လို့တိုက်တိုက်ဆိုင်ဆိုင်ရွာတွေကခွေတွေကလည်းနေဝင်တရောလောက်ကလေးကတန်ပြိုင်ဥနေတာမလို့ဒေါ်တင်ကြီးအိမ်သားရောက်နေတဲ့ကာလာသားတွေရဲ့အသေးနှလုံးကိုလက်အေးကြီးနဲ့ဖြစ်ညံဆုပ်ကင်နေသလိုပါပဲဥပမာပြောရရင်တင်းញိုင်းထဲမှာရှိတဲ့ဇရက်အိုကြီးကိုလေတိုးလိုက်လို့ဇရက်ထဲမုတ်ခိုနေတဲ့လူတွေရဲ့အေးဆက်စွာကြုံတွေ့လိုက်ရတဲ့ခံစားမှုမျိုးပေါ့ဒီကြားထဲပါလာတဲ့လက်နေတံမီရောင်တွေကလည်းအားပြော့လွန်နေတာမို့အရာရာကရှင်သိမ့်စရာအတိဖြစ်နေခဲ့တာပါဒီလိုနဲ့သူတို့ဒေါ်ထင်ကြီးခြံထဲကိုဝင်ဖို့ခြေလမ်းပြင်လိုက်တယ်အဲ့ဒီအချိန်မှာပဲခြံပေါင်းဝါမှာရက်နေတဲ့သပင်ဖားယားကြီးနဲ့ဓမေရင်ရှားဝတ်ထားတဲ့မဲမဲအတလန်အရာကြီးတစ်ခုကိုတွေ့လိုက်ရတော့အထိတ်တလန့်နဲ့ခြေလမ်းနဲ့ရက်လိုက်ပြီးကြပါတယ်အားလုံးထိတ်လန့်မိသွားပေမဲ့လူရွယ်တယောက်ကဆရာတော်ပေးလိုက်တဲ့ပြည့်ရည်ကိုတတိယပြီးအဲ့ဒီအရေးကြီးကိုလှမ်းပတ်လိုက်တော့မှအရေးမဲကြီးကအဲ့ဒီနေရာကနေပြက်ခနဲ့ပျောက်ကွယ်သွားခဲ့တာပါအဲ့ဒီချိန်ကျမှတပြင်းနေချရင်ဆရာတော်မှားလိုက်တဲ့အစီရင်တွေကိုလှုပ်ဖို့ပြင်ကြပါတော့တယ်ဆရာတော်မှားလိုက်တာကခြံရဲ့တောင်လေးတောင်မှာရှိတဲ့တိုင်တွေကိုလေးကွက်အင်းစမအခရာတွေရေးတဲ့ဖြင်းအနီးနဲ့ပတ်ပြည့်ရည်နဲ့လောင်းချရမယ်အဲ့လိုလောင်းချလိုက်ရင်ဘူးတို့ရုံမြုပ်ထားတဲ့တိုင်နေရမှန်းရင်တိုင်ချီရင်းကနေသွေးတွေစိမ့်ထွက်လာလိမ့်မယ်တဲ့အဲ့လိုစိမ့်ထွက်လာရင်တိုင်ရဲ့အရင်ကိုတိုးပြီးဘူးတို့ရုပ်ကိုတွေ့ရင်ဆရာတော်ပေးလိုက်တဲ့ဝိညာဉ်ချုပ်အင်းဆွဲထားတဲ့အနက်ရောင်ဖြစ်နေပတ်ပြီးကျောင်းကိုအမြန်ပြန်လာခဲ့ရမှာပဲဖြစ်ပါတယ်ဆရာတော်မှာခဲ့တဲ့အတိုင်းခြံလေးတောင်းရဲ့တိုင်နေမှာအစီရင်ကိုလှုပ်ကြပါတယ်အမြန်ပြီးအောင်လူစုခွဲပြီးလှုပ်ကြတယ်အဲ့ဒီအချိန်တခြားလူတွေအစီရင်လှုပ်တဲ့ခြံစည်းကိုတိုင်တွေကဘာမှမထူးကြပေမဲ့လူလဆိုတဲ့ကာလာသားတယောက်ပြုတ်လုတဲ့နေရာမှာတော့ထူးခြားမှုကိုကြုံရပါတော့တယ်ပထမသူကြုံရတာကပြင်းထန်လွန်းတဲ့အပုံနံမှာညရဲ့လေပြည်ထဲမှာရှားလိုက်တဲ့အပုံနံကြီးကအမောင်ကိုဝါမျိုးထားတဲ့အသားပုံနံကြီးလိုအော်ဂလီစံပွဲရသွေးပုံနံကြီးလိုပါပဲစိတ်ထဲမှာအော့အန်ခြင်းတို့လိုဖြစ်လာတာမလို့တခြားရွာသားတွေရှိတဲ့ခြံတောင်းတွေကိုလှမ်းကြည့်လိုက်တော့လေတယောက်ကိုသာတွေ့ရပြီးရတဲ့သူတွေကိုအိမ်နဲ့ခွဲထားတာကြောင့်မတွေ့ရဖြစ်နေခဲ့တာပါရွာဘက်ကခြံတွေကအင်ချံဝန်းကျဲတာကြောင့်တယောက်နဲ့တယောက်အလံဝေးပြီးမတွေ့ရတာပါအဲ့ဒါကြောင့်ပဲကိုလှုပ်ရမှာကိုပြန်အာယုံစိုက်ထားလိုက်ပြီးခြံစည်းရိုးတိုင်ကိုပြန်ကြည့်လိုက်တဲ့အခါခြံစည်းရိုးတိုင်ပေါ်မှာဒူးထောင်ငုတ်တို့ကြီးထိုင်ရင်းနဲ့သူ့ကိုသွားချွန်ကြီးတွေပေါ်အောင်ရေပြနေတဲ့မိစ္ဆာကောင်တစ်ဖြစ်လဲဒေါ်ထိန်ကြီးကိုတွေ့လိုက်ရပါတယ်တရေတစေဆိုရင်တခါမှမမြင်ဘူးတဲ့ပြင်ဖင်တော်အောင်ကြောက်တက်တဲ့ကိုလူလာကြောင်ပြီးကြည့်နေမိစဲမှာပဲဒေါ်ထိန်ကြီးကသူ့အပေါ်ဝုန်းကနေခုံအုပ်လိုက်တဲ့အချိန်ကိုလူလာရဲ့သွေးပြတ်မတက်អော်လိုက်တဲ့အတန်ကြောင့်တခြားရွာသားတွေကိုလူလာရှိရာစီကိုအတင်းပြေးလာကြပါတယ်သူတို့ရောက်သွားတော့ကိုလူလာတယောက်အသားတွေတဆက်ဆက်တုံရင်းနဲ့တတိလစ်နေတာမလို့လုံးဆရာရှိတာတွေကိုဆက်မလုပ်ဖြစ်တော့ပဲကိုလူလာကိုထမ်းပြီးဘုံကြီးချောင်းစီအမြန်ပြန်ပြေးလာခဲ့ရပါတော့တယ်ကြောက်မောက်ပွဲအဖြစ်ပြက်ကြောင့်အင်းရွာတရွာလုံးထိတ်လန့်သွားကြသလိုဘသူမှလည်းဒေါ်ထိန်ကြီးအိမ်ကိုထပ်မသွားချင်းကြတော့ပါဘူးပြီးတော့နောက်ထပ်လာစုပ်ရဲ့ရောက်ဖို့ကလည်းအတော်ဆောင်ရအောင်ပါပါအဲ့ဒီအတော်အတွင်းမှာပဲဒေါ်ထိန်ကြီးကလည်းညဘက်ဆိုရင်ရွာလမ်းမကြီးတိုင်ရှောင်းနေတာကိုမြင်တွေ့နေရရုံသာမကတချို့အိမ်နေရန်တွေကိုလက်နဲ့ပုတ်ပြီးငါဗိုက်စာနေတယ်အသားကျွေးပါဆိုပြီးတော့အစာတောင်းစားနေတာတွေဟိုပြုလုပ်လာပါတယ်တချို့အိမ်နေဆိုရင်ဝင်လာပြီးတော့မွေးထားတဲ့ကြက်တွေဘဲတွေကိုဝင်ဆွဲတဲ့အထိဖြစ်လာခဲ့တာပါဒီအခြေအနေကြောင့်တချို့ကလေးငယ်ရှိတဲ့အိမ်ကကလေးတွေဆိုရင်အပြင်းဖျားရုံသာမကတက်ကြီးရွယ်အိုတွေပါနာမကျန်းဖြစ်တဲ့အထိကြုံလာကြရပါတယ်အဲ့ဒီအချိန်မှာတော့ဆရာတော်ကရွာထဲကလူတွေကိုလက်မှာပိတ်ရိတ်ကျိုးပိတ်ရိတ်ချီတွေပတ်ထားဖို့ကလေးငယ်တွေကိုလည်းလေဘဲမှာဆွဲထားဖို့စီစဉ်ပေးပါတယ်ဒါပေမဲ့လည်းဒေါ်ထိန်ကြီးကချောင်းလန့်နေတော့မှာပဲလာစုံနေရောက်ဖို့ကလည်းလိုသေးတာမလို့အချိန်တွေကလည်းစိုးဝါနေပြီမဲ့ရွာသူရွာသားတွေကအာတင်ပြီးနေခဲ့ကြရတာပါခြောက်ချားစရာနေညာတွေကိုဖျက်ဆီးနေရတဲ့အင်းရွာကလေးအတွက်မျောလင့်နေတဲ့လာစုံတွေကိုရောက်ရှိလာခဲ့ပါပြီ
အဲ့ဒီညမှာပဲရွာသားတွေကဆရာတော်စီအပြေးလွှာသွားချပြီးမြင်ဒေါ်ထင်ကြီးအိမ်နဲ့သွားဖို့တော့မသွားချင်ကြတော့ပါဘူးဒါပေမဲ့ဒီညမှာအစီရင်ကိုပြီးအောင်မလုပ်နိုင်ရင်အခြေအနေကိုသူလည်းထိနိုင်တော့မှာမဟုတ်ကြောင်းကိုဆရာတော်ကမိန်တော်မှာရွာထဲကအပေအတေအရက်သမားတွေဖြစ်တဲ့မောင်ထူးနဲ့မောင်ဦးညီကိုနှစ်ယောက်ကသူတို့သွားမှဖြစ်ကြောင်းပြောလာတော့တရွာလုံးကကျေးဇူးတင်ပြီးသက်ပြင်းကိုစီချသွားနိုင်မှာတော့တယ်တခါချက်ကြီးဖေရလူလာတတိလေးနေတာကိုတွေ့တာချမ်းရဲ့ဘဲထောင်းလေချမ်းရဲ့အနောက်ဖင်ထောင်းပါဗျာအဲ့နာမှာခေါင်းဝပင်တပင်လည်းရှိပါတယ်ဟုတ်ပြီတကားမောင်ထူးနဲ့မောင်ဦးတို့ကအဲ့ဒီတိုင်ချီရင်းကိုတူးပြီးဘူးတူရုပ်ကိုရှာလာခဲ့ပါဒေါ်တင်ကြီးအိမ်ကိုလည်းဆမ်မန်းနေနဲ့စီးဝိုင်းလိုပတ်ပြီးကျဲထားအဲ့ဒါမှအနောက်ရှက်မရှိမှာတကယ်လို့ဘူးတူရုပ်ကိုတွေ့ရင်ပရီရီနဲ့လောင်းပရီကျိုးနဲ့ပတ်ပြီးတော့ဝင်းကြီးချုပ်အင်းနဲ့ပတ်ပြီးယူခဲ့ပြီးတော့အเจ้าကိုပြန်မလာနဲ့ရွာရဲ့ချောင်းတွေကဖျားပြိုဝဲတွေကိုတွားလွတ်ပစ်ခဲ့မပစ်ခင်လွတ်ရလွတ်ကျွတ်ရကျွတ်နင်းအောင်ဒီရွာမှာအလိုမရှိဘူးဒီရွာမှာစားစရာအသားလည်းမရှိဘူးလို့ပြောပြီးလက်နောက်ပြန်ပစ်ချခဲ့အထူးမှာကျင်တာကအဲ့ဒီလိုပစ်ချပြီးဘာတန်ကြာကြာလှည့်မကြည့်နဲ့ဘာဖြစ်ဖြစ်နောက်ကိုလှည့်မကြည့်ပဲနဲ့ကျောင်းကိုရအောင်အမြင်ပြန်ခဲ့လှည့်မကြည့်ပဲရအောင်ပြန်လာနိုင်ရင်တခါကြီးတို့ဘေးအနေနဲ့ကင်းမယ်လှည့်ကြည့်မြင်တော့ဦးစင်လည်းဘာမှတတ်နိုင်တော့မှာမဟုတ်ဘူးကွကြားလားပြောပြီးတာနဲ့ဆရာတော်ကမောင်ထူးတို့ညီကိုရဲ့လက်မှာပရိတ်ကျိုးတွေကိုချီးပေးပရိတ်ရည်နဲ့ဆံမန်းတွေပေးပြီးတေဝင်တပိတ်ခွဲအင်းတစ်ခုကိုပါလက်ဆောင်အဖြစ်ထည့်ပေးလိုက်ပါတယ်ညီကိုနှစ်ယောက်လဲဝင်းရင်တုတ်တစ်ချောင်းစီကင်ပြီးတော့ထွက်လာခဲ့ပါတယ်သူတို့ရောက်သွားတော့ခြံဝင်းတစ်ခုလုံးကမှောင်မဲနေတာအိမ်ကလည်းအသေးကောင်တစ်ကောင်လိုငိမ်သက်နေပုံပါပဲတစ်ချက်တိုက်ခိုက်လာတဲ့လေထဲမှာလေမကောင်းတဲ့အငွေသက်တစ်ခုခုပါနေသလိုရှိနေခဲ့ပေမဲ့ညီကိုနှစ်ယောက်ကတော့ဒါတွေကိုဂယုမဆိုင်ပဲခြံဝင်းထဲရောက်တာနဲ့အိမ်ပတ်လေကိုဆံမန်းနေနဲ့ပတ်ဝိုင်းလိုက်တော့အိမ်ထဲကနေတဟင်းဟင်းနဲ့ညင်းညူတဲ့တန်တက်တက်ထွက်ပေါ်လာပါတယ်။မောင်ထူးတို့ကတော့တယောက်မျက်နှာတယောက်ကြည့်ပြီးလှုပ်ရှားရှိတာဆက်လုပ်တယ်။ဆံမန်းနေပတ်ပြီးတာနဲ့အိမ်နောက်ဘက်တောင်းကတိုင်စီကိုတွားပြီးတိုင်ချီရင်းကိုစတူးလိုက်တယ်။အဲ့ဒီလိုတူးလိုက်တော့မြေကြီးတွေကနေသွေးလိုအရည်တွေစိမ့်ထွက်လာပြီးတော့အပုပ်နှံလည်းမခံမရက်နိုင်အောင်နန်းစော်လာတာပါ။နောက်ဘက်မှာရှိတဲ့ခေါင်းခွပင်ရဲ့အကိုင်းတွေကလည်းလေတိုက်လိုက်တိုင်းတက်လှုပ်လုံးနဲ့သူတို့ကိုလှမ်းဆွဲပြီးတော့ယူတော့မဟန်ဖြစ်နေခဲ့ပါတယ်။အတန်ကြာတူးလိုက်တော့မှအမြေကြီးတွေကနေအနက်ရောင်တက်တာလေးတစ်လုံးပေါ်လာတယ်။ဖွင့်ကြည့်လိုက်တော့အထဲမှာကိုတုံးလုံးနဲ့မျက်နှာကိုလက်နဲ့အုပ်ပြီးပစစ်တုပ်ထိုင်နေတဲ့အယုတ်ကလေးတစ်ယုတ်ပါ။ဒီရုပ်မျိုးတစ်ခါမှမမြင်ဘူးတာမို့လို့ကြည့်နေမိစဲမှာပဲအိမ်ထဲကနေချောင်းဆိုးတန်အကျယ်ကြီးကျဲလောင်စွာထွက်ပေါ်လာပါတယ်။ချောင်းဆိုးတန်ကလေချောင်းထဲမှာချွဲပုတ်တလိပ်တွေပြည့်ကျက်နေလို့အတင်းဖြစ်ညစ်ဆိုးနေရတဲ့အကွဲကွဲအတန်မျိုးပါပဲ။ညီကိုနှစ်ယောက်အယုတ်ကိုဆရာတော်ပေးလိုက်တဲ့ဝိညာဉ်ချုပ်အင်းဆွဲထားတဲ့အဝတ်နဲ့ပတ်လေးရည်နဲ့လောင်းပရိတ်ကျိုးနဲ့ပတ်ချီပြီးတော့ခြံဝင်းထဲကနေအမြန်ပြန်ထွက်လာခဲ့ပါတော့တယ်။သူတို့ပြန်ထွက်သွားတော့အိမ်ပေါ်မှာဝုန်းတိုင်းကျဲအတန်ကြီးနဲ့တူသွေးပြက်မတက်အော်ဟစ်ညင်းညူကြံခဲ့တဲ့အတန်ကြီးကိုပါကြားလိုက်ရပါတော့တယ်။တော်ပါသေးရဲ့အိမ်ကိုဆံမန်းနေနဲ့ပတ်ဝိုင်းထားခဲ့လို့မဟုတ်ရင်အခြေအနေကဘယ်အထိစိုးမလဲဆိုတာမတွေးရဲစရာပါပဲ။မကြခင်မှာပဲညီကိုနှစ်ယောက်ချောင်းဆက်ကမ်းမပေါ်ရောက်လာကြတော့ချောင်းထဲကဝဲဟော်တန်းကြီးတွေကစူညံနေသလိုတိုက်ခတ်နေတဲ့လေပြင်းပြင်းနေတဲ့မှာလေငားညီနဲ့လိုသွေးညီနဲ့လိုတွေပါနေပြီးဝဲဟော်တန်းကြီးကလေမကောင်းဆိုးဝါတစ်ခေါင်းရဲ့အော်ညီတန်လိုဖြစ်နေခဲ့ပါတယ်။ညီကိုနှစ်ယောက်တယောက်မျက်နှာတယောက်ကြည့်ပြီးချောင်းကိုကြော့ခိုင်းကနောက်ပြန်အနေထားနဲ့ဘူးတူရုပ်ကိုပြစ်ဝဲတဲ့ပြစ်ချလိုက်ပါတော့တယ်။တူးနဲ့ဝဲကနေဘာတန်လို့တောင်အမိတက်လို့မရတဲ့အတန်ကြီးထွက်ပေါ်လာတာမို့လို့ညီကိုနှစ်ယောက်တယောက်ပကုံးတယောက်ဖရင်နဲ့ဘုန်းကြီးเจ้าကိုအမြန်ပြန်ခဲ့ကြပါတော့တယ်။သူတို့ခြေလမ်းတောင်သိမလန်းရသေးရင်မှာပဲဝဲတွေကနေအော်တန်တကူထွက်ပေါ်လာပါတယ်။အမလီကျမတို့ကိုကယ်ကြပါအောင်ရှင်။ကြားလိုက်ရတဲ့အတန်ကြောင့်မောင်ထူးခြေလမ်းတွေရက်တန့်သွားပါတယ်။အတန်ကတစ်ဖက်ရွာသူ့ကြိတ်ပိုးနေရတဲ့မပန်းမွှေးရဲ့အော်တန်မှာဒါကြောင့်ပဲစိုးရိမ်စိတ်နဲ့အနောက်ကိုလှည့်ကြည့်မိမလို့ဖြစ်သွားတဲ့အချိန်မောင်ဦးကသူ့အကိုလက်ကိုဖမ်းဆုပ်လိုက်ပြီးတော့အကိုကြီးဘာတန်ကြာလှည့်မကြည့်အောင်လို့ဆရာတော်ကမှားလိုက်တယ်လေကိုမောင်ထူးကဲပါဦးရှင်ဒီမှာပိုက်ချန်ရင်းနဲ့လှည့်နေလို့ကျမတို့သားဖာတေးရပါတော့မယ်ရှင်ပြစ်မထားခဲ့ပါနဲ့ကဲပါဦးဒီတခါတော့မောင်ထူးတယောက်စိတ်တင်းမထားနိုင်တော့ဘဲနဲ့အနောက်ကိုပြန်လှည့်ပြီး
ကမ်းပါဘက်ကိုရှောက်လိုက်မိပါတော့တယ်။အခုတန်ကဝဲရရမလို့ပိုက်ချရင်လှေကဝဲတဲ့နှစ်ပြီးတကယ်ပဲဒုက္ခရောက်နေတာသိကြပါပြီလို့တွေးရင်းနဲ့ကမ်းပါအုပ်ကိုငုတ်ကြည့်မိလိုက်တော့ဘယ်လေးမှနစ်နေတာကိုမတွေ့ရသလိုဘယ်သူမှလည်းမရှိပါဘူး။အဲ့ဒီအချိန်မှာပဲချောင်းနေရဝဲကတော်ကြီးကအစမတန်ကြီးမားလာပြီးဝဲကတော်ကြီးတွေကနေပုတ်လိပ်ကြီးတမျှကြီးမားလာတဲ့အလျားရှိရှိမဲမဲအရာကြီးတစ်ခုကပေါ်လာပြီးရေတွေကနေကမ်းပါပေါ်အလင်းအမြတ်တလိမ့်လိမ့်နဲ့တက်လာပါတော့တယ်။အဲ့ဒါကိုမောင်တူကကြောင်ပြီးရက်ကြည့်နေပြီးတော့မောင်ဦးကအကိုဖြစ်သူရဲ့လက်ကိုဆွဲရင်းနဲ့အသေးအလေးလှည့်ပြေးခဲ့ရပါတော့တယ်။သူတို့နောက်ကိုလည်းဝဲတွေကတက်လာတဲ့ဘာမှမသိတဲ့အရာကြီးကတဟဲဟဲအတန်ပေးရင်းနဲ့လှိမ့်ပြီးလိုက်လာနေပါပြီ။ဘာတန်ကြာကြာလှည့်မကြည့်နဲ့ဆိုတာကိုလှည့်ကြည့်မိတဲ့အကိုဖြစ်နေကိုမလို့မောင်ဦးနဲ့မောင်ထူးတို့အသက်လူပြေးနေရပါပြီ။ဒီလိုနဲ့ပြေးလာကြတဲ့အချိန်မောင်ထူးကခြေထောက်ခောက်လဲသွားတာမလို့ပြန်မထနိုင်တော့ပါဘူး။အဲ့ဒီအချိန်မှာပဲနောက်ကလိုက်လာတဲ့ပုတ်လိပ်ကြီးကလည်းအသက်မျိုးစုံပေးရင်းနဲ့နေကတ်လာပြီမို့လို့မောင်ဦးကလည်းအကိုဖြစ်သူကိုဂုံးပိုးချီကပြေးခဲ့ရပြန်ပါပြီ။တယောက်တည်းပြေးတာတော့မှကြောက်စိတ်နဲ့ခရီးမတွင်ဖြစ်နေရတဲ့ကြားတယ်။အခုလိုအကိုဖြစ်သူကိုပါဂုံးပိုးပြီးပြေးနေရတဲ့မောင်ဦးမှလည်းထိတ်လန့်စိတ်နဲ့ခြေထောက်တွေပါတုံရင်းလူကလည်းအသက်ရှူမောင်းရတဲ့အထိမောပန်းလာခဲ့ပါတော့တယ်။နောက်ကပုတ်လိပ်ကြီးကလည်းသူတို့နဲ့လက်တကန်းအကွာလောက်မှာပါဇက်လိုအရာကြီးကပြေးဟပြီးတဟဲဟဲနဲ့လိုက်နေတော့မှာပဲ။ဟောရှေ့မှာဘုံကြီးရောင်းကိုမြင်ရပြီ။ဆရာတော်နဲ့ရွာသားတွေကလည်းစိုးရိမ်တကြီးနဲ့လှမ်းអော်ကြသလိုဆရာတော်ကလည်းဖျားစာတွေကိုအဆက်မပြတ်ရွတ်ပေးနေပါတယ်။မောင်ဦးလည်းအားရှိသဖြင့်ရှိသမျှခွန်အားနဲ့ပြေးတယ်။အဲ့ဒီအချိန်မှာပဲပုတ်လိပ်ကြီးကမောင်ဦးရဲ့ခြေထောက်ကိုမှီလို့မိခင်ဖြစ်ပြီးခုံအုပ်လိုက်တဲ့အခါမှာတော့အမလီရွာသားတွေအထိတ်တလန့်ထအောင်လိုက်တဲ့အတန်းကညံစီသွားခဲ့ပါတယ်။မောင်ဦးကတော့ဖြစ်ချင်တာဖြစ်လို့တွေးရင်းနဲ့ကျောင်းဝင်းထဲကိုလှမ်းပြီးခုံဝင်ပြစ်လိုက်တာမလို့ကံကောင်းစွာနဲ့ဘုန်းကြီးကျောင်းဝင်းထဲညီကိုနှစ်ယောက်စလုံးပြစ်ကျသွားပါတော့တယ်။ပေမင်းကရင်းဝါကလွတ်လာတဲ့လူလိုညီကိုနှစ်ယောက်စလုံးဟက်ဟက်ထိုးမတက်မောပန်းနေခဲ့ကြတာပါ။အနောက်ကလိုက်လာတဲ့ပုတ်လိပ်ကြီးကတော့သူ့လိုချင်တာမရတော့နေရာမှာနေစုညံကြိမ်လောင်တဲ့အတန်မျိုးစုံနဲ့အော်ဟင်ရင်ပျောက်ကွယ်သွားပါတော့တယ်။ဒီဖြစ်ပွားပြီးဒေါ်တင်ကြီးအိမ်ကိုဖြတ်ကအဲ့ဒီမိကွက်နေရာမှာရွာရဲ့ဓမ္မယုံဆောက်ပြီးလှူဒန်းပစ်ခဲ့ကြပါတယ်။တိုင်ဆောက်လှူဒန်းရေဆက်ချတဲ့အချိန်ဒေါ်တင်ကြီးနာမည်ကိုခေါ်ပြီးအမြောက်ဝေတော့အိမ်သူလေးကတဲထန်စွာငိုကြွေးတာမလို့အားလုံးကဂယုဏတက်ကြရပါတယ်။ဒေါ်တင်ကြီးလည်းကောင်းရမွန်ရရောက်ပါစေလို့ရွာသားတွေရဲ့ရှင်နဲ့ဆုတောင်းပေးလိုက်ကြပါတယ်။ဒါပေမဲ့မိစ္ဆာအောင်နဲ့အယူဝါဒကိုဆွဲလန့်နေတဲ့ဒေါ်တင်ကြီးကျွတ်တန်းဝင်မဝင်ကတော့ဘယ်သူမှမသိနိုင်တော့ပါဘူး။